Hallelujah Hallelujah ရှင့်ရဲ့ဘုရားရှင်ရဲ့နာမတော်ဘုန်းကြီးပါစေဒီနေ့မှနောက်ထပ် chest series ကိုကျွန်တော်တို့တစ်ခါပြန်သွားมาဖြစ်ပါတယ်အတင်းတော်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကြီးကြံมาဖြစ်ပါတယ်ကျွန်တော်တို့ဒီနေ့မှာ PowerPoint လေးတစ်ချက်သွားရအောင် The House of The Lord The Importance of The Local Church ကျွန်တော်တို့ဒေသန္တရအတင်းတော်ဆိုတာဘာလို့အရေးကြီးသလဲဆိုတာကျွန်တော်တို့ဒီကနေ့ नौकपत् တော်အတူတကွာကြည်ကြမှာဖြစ်ပါတယ်ဒီနှုတ်ကပတ်တော်မသွိုက်ခင်လေးမှာဒီညမှာရှိတော့လူငယ်များဒီဘက်ပုံများတဲ့အတွက်ไลฟ์ဆိုရှယ်ချင်ပါတယ်နှုတ်ကပတ်တော်သည်အကျွန်ုပ်၏ခြေရှိမှာမိခွတ်ဖြစ်၍အကျွန်ုပ်၏လမ်းခီးကိုလင်းစေပါ ਈ ဘန်ဒါကြောင့်လူကျွန်တော် यान နှုတ်ကပတ်တော်ကြည်ချင်းသင်ယူခြင်းဟာကျွန်တော်တို့ယုံကြည်သူများအသက်တာဘယ်လိုလျှောက်လှမ်းမလဲဆိုတာကိုမိခွတ်ကဲ့သို့ allempi abo ด้วยพยากรณ์ทินไปท่าได้อย่าเพชิบไปได้ไอ้တော့เจนรุ the house of the lord พยากรณ์ทินเนี่ยเองโซราโกเจนรุอเนเนี่ยดีเนี่ยมาซ่เปลาะด่อมไอ้เปลาะได้อาคํานะคู่ลีตริยเสียจินนะเจนรุมาเอง2เองใช่บาเดพยากรณ์ทินเนี่ยเอง2เองใช่บาเดเอราลีโกมาย้อบ่อะปฐมองค์ซงเปลาะจินบาเดปฐมเยเองก็บาแลสุยินชินโปลุก็นี่เพราะมา 1 કોરિનથ 2 પ્રથમા સાસન અખાંજી 3 અપાઈ ງે 16 માં જોખેડે તિન નો હા ભયા તખિન યે બાફ લે બેમન ડો ફિટ દે સોરા મમેસી જિ મું 36 નો જનરો ક્રિયત ની આલોં ચાઈ દે જાન છક કા યોહાન તંગ 16 હો તો નો દાસ રે 36 કો બે કોરિનથ 2 પ્રથમા સાસન માં ઠે લે યે તિન નો હા ભયા તખિન યે એઈન ફિટ દે નાઉ દુ તિયત તકુ એઈન કા શિલોમ મિનજી જોડે એઈન พญาทခင်ရဲ့ဗိမ္မာန်တော်ယုံကြည်သူများสุเวยะအရဲ့ဆိုတာလေးအဲ့ဒီအင်္ဂလိပ်နက္ခုတ်ကိုမမေ့ဖို့အတွက်ဒီကနေ့ပြောချင်ပါတယ်ကျွန်တော်တို့အထူးသဖြင့်ဒီလိုမျိုးဗိမ္မာန်တော်ဆိုတာဖရာသခင်ရဲ့အင်းလို့ဘာလို့ခေါ်နိုင်တလဲဆိုရင်ကျွန်တော်တို့ဟာဒါကိုဖရာသခင်ကနေပြီးတော့มาနံပါတ်1သူကိုကိုယ်ကိုယ်ဘို့အတွက်ချီးမွမ်းဘို့အတွက်တီးတန့်ကိုဖရာသခင်ဆင်မှာအံ့ຫນန်ထားတော့နေရာဖြစ်ပါတယ် အေးမင်းဒါကြောင့်မလို့ကျွန်တော်တို့ကဘာနဲ့မှအယောမခံနိုင်ဘူးဒီအိမ်ကိုအများအမ်းတန်ရှင်းနေအောင်ကျွန်တော်တို့ထားတယ်ဒီအိမ်မှာလောကီဝိတ္တိကိုပြုတ်ချင်းကျွန်တော်တို့ခွင့်မပြုဘူးဘာဖြစ်လို့လဲဖယားသခင်အတွက်တီးတန့်ထားထားသောအိမ်ဖြစ်ပါတယ်နံပါတ်နှစ်ဒါဟာဖယားသခင်ရဲ့အိမ်ဖြစ်ရခြင်းအဓိကကကျွန်တော်တို့ယုံကြည်သူများယုံကြည်သူများဖယားသခင်ရဲ့ဗိမာန်တော်များစူဝေးရအည့်ဖြစ်လို့ပဲဖြစ်ပါတယ်ဟာလေလုယာဒါကြောင့်မလို့ အင်းအင်းဆိုတာလေးကိုကျွန်တော်စိတ်ထဲမှာထားဖို့အတွက်ပြောချင်ပါတယ်ဒီဒေတန်တရအသိန်းတော်ဆိုတာပြောနိုင်ဖို့အတွက်ကျွန်တော်အနေနဲ့စဉ်ချက်တစ်ချက်ယူခြင်းပါတယ်နံပါတ်1စဉ်ချက်ကဘယ်ကနေယူမလဲဆိုတော့ကျွန်တော်ဓမ္မဟောင်းရဲ့အစဖြစ်တဲ့ကပ္ပူဉ္ဇန်နေယူမယ်အသိန်းတော်အကြောင်းဒုတိယတစ်ခုကတော့အသိန်းတော်များမွေးဖွားရတမန်တော်ဝိထုကနေယူမှာဖြစ်ပါတယ်ကျွန်တော်ကပ္ပူဉ္ဇန်အခန်းကြီး26အပိုင်းငယ်10ကနေ สัจชิกโกผั่บ่มาอดุตกว่าผัจิจะบ่าซุยาโกฏิเอป่อยาหมาโนเลอเกสินสิทาวระพยาติอีอแยไนชีโดมุอิชีโดมุจ้องโกง่ามะติอีอแยกาอเปญหญ่าลอกจ้อมแมผวยဖြစ်ตดิอียะกาอะช้ามะหุพยาทะคินอีเบ่มมันโก่อกิ่นตะกวะผิดตกาหุจ้าวยွ่นชินโตยอกห่วยโซอิ နနဲ့စောစောယာကုတ်ဒီထရွေခေါင်းအောင်သောကြောက်ကူယူသည်ဖြစ်မှတ်တိုင်ဖြစ်စီလေထူထောင်ပြီလေကြောက်ထိတ်ပေါ်၌စီကိုလောင်းလေဤထိုအရက်ကိုဘေသလအမီဖြင်းမြေလေဤဘေသလရဲ့အနက်ကဖယားသခင်ရဲ့အိမ်တော်ဖြစ်ပါတယ်အာမင်ယာကုတ်ကသူခရီးပြုတ်တဲ့အချိန်မှာဘေသလဆိုတဲ့နေရာမှာအိတ်ဆက်ပြီးတော့မှ အဲဒီဘေထလအရက်မှာဟာဒီညဟာဖျားရှိတဲ့နေရာပါလားကြောက်စရာလို့ကျွန်တော်တို့ဓမ္မဟောင်းမှာဖတ်တိုင်းဖတ်တိုင်းယေရှုပြုပြုပြုมาဟိုတရေလို့ကြောက်တဲ့အရာမျိုး ਨੇ မဖတ်ဆေခြင်းဘူးယူသေးတော့အရာနော်ဥညွန့်တော့အရာအစ်မတန်မယူသေးလုံးတော့နေရာအဖြစ်ဖတ်ဆေခြင်းတာဖြစ်ပါတယ်ဒါကြောင့်မလို့ဒီညမှာဂျက်ကော့ဘ်ရဲ့အိမ်မက်ကိုမက်တဲ့အခါမှာ now တစင်ပ no <hel token ance> huh ီတစင်လာတဲ့ခါကျအိမ်အိမ်မယ့်ရဲ့ထူးခြားချက်လေးတွေကိုကျွန်တော်ကြည့်มาဖြစ်ပါတယ် now ဒုတိယတစ်ခုဒေတန်တရအတင်းတော်အကြောင်းလေးဟောချင်တာဖြစ်တဲ့အတွက်ဒေတန်တရအတင်းတော်မွေးဖွားလာတဲ့နေရာလေးကိုဖတ်ချင်ပါတယ်တမန်တော်ဝိတ္ထုအခန်းကြီး5အပိုင်းငယ်61ဖြစ်ပါတယ်ကျွန်တော်အတူတူကဖတ်ရအောင်သို့သူများသည်တမန်တော်တို့ဤသုံးမအောဝါရကိုခံခြင်းအပေါင်းအတင်းဖွေခြင်းမုံကိုဖဲ့ခြင်း ပထနာပြုတ်ချင်တော့ကိုအမြဲဆောင်ရွက်နေကြဤဖတ်သွားတဲ့ကြမ်းပိုင်အယောက်စီတိုင်းအတွက်ဖျားရှင်ကောင်းကြီးပေးပါစေထိုးသူတို့ဒီလို့ပြောတဲ့အတွက်ဘသူများဖြစ်မလဲရှင်းနေပါတယ်ကနဦးယုံကြည်သူများဟာအတူတကွလာပြတော့မှာအမှုကြီးလင်းမှုကိုလာရောက်အမြဲတမ်းပြုတ်တယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့အတင်းတော်ဆိုတာဘာလဲဆိုတော့မိခွန်းကလေးゃနေစချင်ပါတယ် what is the church အသင်းတော်ဆိုတာဘာဖြစ်မလဲကျွန်တော် next သွားရအောင်ကျွန်တော် hebrew လည်းမကြည့်တော့ဘူးရှင်းပြချက်တွေလည်းအများကြီးမသွားတော့ဘူးကြောင်းတင်ခန်းစာမဟုတ်တဲ့အတွက်အသင်းတော်ဖြစ်တဲ့အတွက်ဒါလေးတစ်ခုချင်းရပါပြီကျွန်တော်တို့ greek မှာ ekklesia လို့ခေါ်တယ်အသင်းတော်ဆိုတာ ekklesia ဆိုတာကဘာလဲဆိုတော့ call out လို့အဓိပ္ပာယ်ရပါတယ် call out ဆိုတာဘာလဲရွေးထုတ်လိုက်တာရွေးနှုတ်လိုက်တာရွေးချယ်လိုက်တာဖြစ်ပါတယ် အဲ့ဒါကိုကျွန်တော်ဘယ်ကနေဘယ်ကိုရွေးတယ်လဲကျွန်တော်အတင်းတော်လို့ခေါ်တဲ့မတ်ချိုတို့ကျွန်တော်တို့ဆ ्याम သေးတို့ဆရာဆိုးကိတို့ဆိုရကတစုံတစ်ခုသောနေရာကနေကျွန်တော်ကိုရွေးချယ်ထားပြီးတော့မှကျွန်တော်ကိုတီးတန့်ထားထားသောသူများဖြစ်ပါတယ်ရွေးခောက်ခြင်း၁၆မျိုး20မျိုးလောက်ရှိတဲ့ကြားထဲမှာကျွန်တော့အကြိုက်ဆုံးရွေးထုတ်ခြင်းတစ်ခုကိုကြည့်အောင်အဲ့ဒါကတော့ရှင်ပေသူရုအိုဝါဒါဆာပထမဆာဆောင်အခန်းကြီးနှစ်အပိုင်းငယ်၉ဖြစ်ပါတယ်တင်တော့မှုက မောင်မိတ်แท้မှအံဖွဲ့တော့အလင်းတော့ခေါ်သွင်းတော်မူတော့သူများဖြစ်ကြတယ်ဟာလေလုယားဟာလေလုယားကျွန်တော်တို့ကဘယ်ကနေခေါ်ထုတ်တာလဲအမှောင်ထဲကနေဘယ်ကိုလဲအလင်းကိုခေါ်ထုတ်ထားတော်သူများဖြစ်ပါတယ်ခရစ်တော်ရဲ့အသွေးအပြည့်မေဆွေနဲ့ကျွန်ုပ်ဟာထိုက်တန်ပြီဖြစ်ပါစေမထိုက်တန်ပြီဖြစ်ပါစေအမှောင်ဆိုတဲ့မှောင်မဲခြင်းကနေပြော်မှတေခြင်းကနေပြော်မှထာဝရဆိုတဲ့အသက်ရှင်ခြင်းအလင်းကို ขอทุบทารอตุเมียဖြစ်ပါတယ်ဆောမာသူကိုသူကြည့်ပြမယ်ဒီလောက်ခန္ဓာကိုเตยတာဟုတ်ပါมะล่ะမปูเน่ซอมาขอทุบပြီးดาဖြစ်တယ်จนเหรอဒီ टाइम ပဲဘာသူမစိုးဒီညမှာရှိတဲ့သူတွေကကျွန်တော်တို့ဟာအမှောင်แท้ကနေအလင်းကိုขอทุบခံရတော့လူအုပ်စုများဖြစ်ကြတယ်ဆိုတာဒီကနေ့ပြောချင်ပါတယ်ဒါကြောင့်မလို့အလင်းကိုရောက်တဲ့ကေတင်ချင်းကိုရတဲ့သူတိုင်းဟာဘာဖြစ်လဲအသင်းတော်ဖြစ်တာဖြစ်ပါတယ်အာเมน အဲဒီအသင်းတော်ကိုကျွန်တော်တို့တစ်ခါပြန်ကြည့်ရအောင်အဲဒီအသင်းတော်မှာကျွန်တော်တို့အနေနဲ့အသင်းတော်နှစ်ပါကျွန်တော်ကနဦးကပြောခဲ့ပြီးပြီနှစ်ပါရှိပါတယ်တခုကတော့ပုဂိုလ်ချင်းဆိုင်ရာအသင်းတော်ဖြစ်ပါတယ်နောက်တခုကတော့ local church လို့ခေါ်တဲ့ကျွန်တော်ရဲ့ဒီလိုမျိုးဒီရန်ကုန် believer church လို့ unique church မြို့ဖြစ်ပါတယ်တစက်လေးကြွရအောင်စัจ Java လာအသင်းတော်ဆိုတာဘာများဖြစ်မလဲ ဆချဝလ <S ans> ာအတင် <S <S <ans> းတော်ဆိုတာကအရင်တည်းကထိုင်နေတယ်အမေရိကန်မှာရှိနေတော့ယုံကြည်သူလဲယုံကြည်သူဖြစ်ပါတယ်သူတို့ဟာအတင်းတော်တပားတည်းမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားဟုတ်ပါတယ်အာဖရိကမှာထိုင်နေတယ်လေကောင်ရှေ့တမြကဘာပေါ်မှာရှိတော့ယုံကြည်သူတွေအလုံးဟာဆချဝလာလို့ခေါ်တယ်အတင်းတော်တပားဖြစ်တော်သည်မှာသွားရှိနေတာဖြစ်ပါတယ်ဒါပေမဲ့ local church စူရာကာတော့ကျွန်တော်ဒီနေရာမှာ member ပေထားတော့ သူမြတာလေကျွန်တော်ရဲ့အတင်းသားများဖြစ်တာဖြစ်ပါတယ်အဲ့ဒါလေးတစ်ခုကြည့်အောင်ပါယုံကြည်သူမြအားလုံးဆက်ကြပါလာတင်းတော်မကယုံကြည်သူမြအားလုံးမြင်နိုင်တော်လည်းကောင်းမမြင်နိုင်တော်လည်းကောင်းဆင်မအရင်းအမေရိကန်ကိုမြင်လို့ရလားမရဘူးเนาะဆင်မအရင်းရဲ့ဟိုယုံကြည်သူတွေအများကြီးအတူတွေအမေရိကန်မှာရှိတယ်မြင်နိုင်တော်လည်းကောင်းမမြင်နိုင်တော်လည်းကောင်းနောက်တစ်ခုကသုံးပီးသားသွားတော်သူများတွေအားလုံးအပါကျွန်တော်အနေနဲ့ สัจจาวลาอทีนတ e no ော်มาဖြစ်ပါလေဒါပေမဲ့ဒေသံသရอทีนတော်มาจါတော့ตเนียแท้มาสุเวะတူတွေဖြစ်ပါလေကျွန်တော်ก็အခုยงจีตุน냐อทีนတော်ဒီကျွန်တော်ရံกုံဟာဒီอทีนတော်มาပဲสุเวะတဲ့ตุน냐ဖြစ်ကြပါတယ်ဒါကြောင့်မလို့ตเนียแท้มาสุเวะล่ะဖြစ်ပါလေနောက်တစ်ခုကตะคุแท้တော့อทีนတော်ဖြစ်ပါလေสัจจาวลาอทีนတော်ก็တော့ตะกบ่าလုံးมาคริตတော်ရခန္ဓာมาပဲရှိแต่တွေ့ก้วยလို့လည်းမရဘူးปิ๋วလို့လည်းမရဘူးตะคุแท้ဖြစ်ပါလေ ဒါပေမဲ့ဒေသန္တရအတင်းတော်ကြတော့အတင်းတော်များဆိုတာရှိတယ်လို့ကျွန်တော်တို့ရောမအခန်းကြီး၁၆အပိုင်းငယ်၁၆မှာရှင်ပေါ်လုံကလည်းပြုံးမှာအတင်းတော်များဆိုပြီးတော့မှတူလိမ့်မှုထားတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒေသန္တရအတင်းတော်ဆိုတာယုံကုံယုံကြည်သူများအတင်းတော်ရှိတယ်လို့ခမ့်ပယုံကြည်သူများအတင်းတော်ရှိမယ်။မြောက်ချောက်ကုံယုံကြည်သူများအနေနဲ့အများကြီးကျွန်တော်တို့ရှိနိုင်တယ်။ကွဲနိုင်ပါတယ်။အထူးသဖြင့်ယုံကြည်ချက်မတူတဲ့အခါကွဲနိုင်ပါတယ်။ပြီးတော့မှမူဗ်မန့်မတူတဲ့အခါ กวยနိုင်ပါတယ်ဒါဒေတန်တရအတင်းတော်ဖြစ်ပါတယ်နံပါတ်3ကတော့ပန်ติကောစတိနေ့မှာစခဲ့တာဖြစ်ပါတယ်ဒီတကပလုံးဆိုင်ရာအတင်းတော်ဟာဒါပေမဲ့ကျွန်တော်တို့ကြာတော့ဘာဖြစ်လဲ1995ခုနှစ်မှာကြီးမားသောနှုတ်ထမှုကြီးကျွန်တော်တို့အတင်းတော်မှာရှိလာတဲ့ခါမှာအစပြုတ်တာဖြစ်တဲ့အတွက်စပြုတ်ချင်းမတူနိုင်ပါဘူးဒါတွေအားလုံးကိုကျွန်တော်ကြော်သွားมาဖြစ်ပါတယ်ခရစ်တော်မှာလက်ခံပေးတဲ့နံပါတ်4ကျွန်တော်တို့ဒေတန်တရအတင်းတော်ကြာတော့ယုံကြည်သူများအတင်းတော်အတင်းတော်လူကြီးများရဲ့ ซอมเป้เฉเนี่ยลักษณะเปียอ่ะดาဖြစ်ပါတယ်နံပါတ်5ခရစ်တော်မအတင်းတော်ဆိုရင်ကိုကောက်တယ်ကျွန်တော်တို့ကြာတော့အတင်းတော်လူကြီးမြားကကောက်တာဖြစ်ပါတယ်ဆက်သွားရအောင် गे တင်ချင်းရရှိတဲ့သူအလုံးပါဝင်ပါတယ်ကျွန်တော်တို့ universal chess ဆိုတာဒီเนี่ยမှာကျွန်တော်တို့တစ်ကဘာလုံးဆိုင်ရအတင်းတော်မှာပါပါတယ်လို့ရုံကြည်တဲ့လူရှိလားရှိရေပါတယ်မယုံကြည်မပါဘူးရှင်းနေ သူတို့ကြတော့ကေတင်ချင်းရတဲ့လူပဲပါနိုင်တာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ဒေသန္တရအသင်းတော်မှာကြတော့ယုံကြည်သူတော်၎င်းနာမေခန်ခရိယန်တော်၎င်းအတူတူပါနေတာဖြစ်ပါတယ်။ဒါကြောင့်မလို့ရန်ကုန်ယုံကြည်သူများအသင်းတော်ဟာအားလုံးကောင်းခင်သွားမလား။လူငယ်တွေအားလုံးကောင်းခင်တက်မလား။ပြုံးပြီးတော့ဟိုကြည့်ကြည့်လှုပ်တဲ့လူတွေတန်တရားရှိပါတယ်။ဟုတ်ပြီနော်။ကေတင်ချင်းတင်တဲ့အများဆုံးတက်ကြပါအသင်းတော်မြမြလာကြပါ အဲ့တော့ကျွန်တော်တို့ဒီမှာကြတော့ယုံကြည်သူရောမယုံကြည်သူရောစွွေးရအယက်ဖြစ်ပါတယ်စိတ်ရှိတဲ့သူရောစိတ်တူတဲ့သူရောတရားဟောရှိတာကိုမကြိုက်တဲ့လူရောတရားဟောတူတာကိုမကြိုက်တဲ့လူရောဝါရှစ်အယံ့အော်မကြိုက်တဲ့သူရောအယံ့ငြိမ်လည်းမကြိုက်တဲ့သူရောအကုန်လုံးစွွေးရအယက်ဖြစ်ပါတယ်အဲ့တော့ဒီလူမျိုးဒေတန္တရအတင်းတော်လို့ကျွန်တော်ခေါ်ပါတယ်ပြီးတော့မှ number โกเตยจิงกะမခွဲနိုင်ဘူး universal chassara ဒါပေမဲ့ဒေသန္တရကြတော့သုံးသွားတဲ့ခါကျမ်းမပါလို့လေတို့ထုံတထံတင်အားဒီနေ့ဒီချိန်မှစပြီးယုံကြည်သူမြတ်အသင်းတော်ရဲ senior pastor အနေဖြင့်ဆွန့်လွတ်လိုက်ပြီဖြစ်ကြောင်းတည်အမည်အားယုံကြည်သူမြတ်အသင်းတော်ဝန်내လိုက်တာเนาะအဲ့ဒီဂျုံတဲ့ခါကျမ်းเนาะမပါပေဖြစ်လိုက်ပြီဖြစ်ကြောင်းပြောချင်တာကတည်သုံးသွားတာ ਨੇ member စည်းရင်းကလေကျွန်တော်ထွက်ရတဲ့ အဲ့ချင်းမျိုးဖြစ်ပါတယ်ပြီးတော့မှတန့်ရှင်းသောမင်္ဂလာများမရှိပါအကုန်လုံးကတန့်ရှင်းတယ်ဒါပေမဲ့ဒေတန်တရအတင်းတော်မှာကျတော့တန့်ရှင်းသောမင်္ဂလာများကျွန်တော်တို့ရှင်းသုံးရတယ်အသုံးပြရတာဖြစ်ပါတယ်အဲ့တော့ဒီါကိုကြည့်လိုက်တဲ့အခါကျရင်မိတ်ဆွေကျွန်တော်တေချာပေါက်သိတာကဘယ်ဟာပူအရေးကြီးလေလို့မေးမိတ်ဆွေဖြေမှာကတကပ္ပလုံးဆန်ရအတင်းတော်လို့ဖြေမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့သူကပိုးပြုံးမှမိုက်တယ် ကျွန um <laughs> no ah e, si ်တော်တို့လူမရောဘူးစိုးနဲ့စိတ်နဲ့လည်းတဏှာထဲမှာမဝိပယူဘူးပြောရမယ်စမ်းတော့ယုံကြည်သူဒလန်လည်းမရှိဘူးဒီခေတ်စကားနဲ့ပြောရမယ်စမ်းတော့ဒေသန္တရအတင်းတော့ကြတော့မဟုတ်ဘူးယုံကြည်သူဒလန်လည်းရှိနိုင်တယ်ယုံကြည်သူဒလန်ရှိလားမရှိဘူးလားရှိတယ်ဟိုတလုံးကပဲလွန်ခဲ့တော့နှစ်နှစ်သုံးနှစ်ကကြည်လိုက်ပြောင်းလဲတယ်ကျွန်တော်တို့ကျောင်းမှလည်းကျောင်းလာတက်သေးတယ်ကျွန်တော်တို့ရှိမှလည်းအမှုတော်ဆောင်ဖို့လာလျှောက်သေးတယ်ဒါပေမဲ့ဘာဖြစ်လဲပြန်လဲသွားတဲ့အခါမှာမလုပ်လဲဒီ เครียนเตียะမကောင်းချောင်းတွေကိုပြန်ဟောတာဒါကြောင့်မလို့ကျွန်တော်ပြောချင်တာအလင်းတိုးတစ်ခေါက်ရောက်ပြီးတောင်ညာလဲကျွန်တော်ရဲ့ကျန်းစာယုံကြည်ခြင်းအရာဆင်တော့ထိုးသူဒီလဲတော်လဲဆုံးရတော့မရောက်ရဖြစ်ကိုဖြစ်ရမှာဖြစ်တယ်အဲ့လိုလဲတဲ့သူတွေပြန်ထလာဖို့အတွက်လဲကျွန်တော်ရတော့ suit down ပေးတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဒေသန္တရအတင်းတော်မှာတော့ကျွန်တော်ရောထွေးနေတာဖြစ်တဲ့အတွက်ဒီအရာကိုကြိလိုက်တိုင်းကြိလိုက်တိုင်းမှာကျွန်တော်ကပါထင်လဲ စัจ Java လာလုံးဆန်ရအတင်းတော်ပူအရေးကြီးတယ်လို့ထင်မှာဖြစ်ပါတယ်ကျွန်တော်ရဲ့အဖြေကရှင်းရှင်းလေးပါနှစ်ခုစလုံးဟာအင်မတန်မှအရေးကြီးတာဖြစ်တဲ့အတွက်ဒေတန္တရအတင်းတော်ဆိုတာကိုဒီကနေ့ဦးစားပေးပြီးတော့မှဟောပြောသွားချင်တာဖြစ်ပါတယ်ဒေတန္တရအတင်းတော်ဆိုတာမိတ်ဆွေနဲ့ကျွန်ုပ်သဘောမပေါက်ရင်ယုံကြည်သူများရဲ့အသက်တာမှာအင်မတန်မှကြောက်เสียကောက်သောအရာများကြုံတွေ့နိုင်တယ် number 1ကဘာပေါ်မှာအတင်းတော်တွေပြက်စီးနေတယ် အတင်းတော်တွေယွတ်ယွတ်နေတယ်ဘာဖြစ်လို့လဲဖရဲသခင်ကနှုတ်ကပတ်တော်ရှင်းလင်းစွာပေါ်ပြထားတဲ့ဒီအရာတွေကိုကောင်းမွန်စွာမဖော်ပြတဲ့အခါမှာစိတ်ကြိုက်နှုတ်ကပတ်တော်ကိုကြိုက်သလိုယူကြိုက်သလို interpret လို့ကြိုက်သလို movement တွေလို့ကြိုက်သလိုတွေနဲ့လောက်လိုက်တဲ့အခါမှာကျွန်တော်တို့အတင်းတော်တွေအင်းအားအစ်မတန်မှနဲသွွားတယ်အမှန် biblical chess ကဒါမျိုးမဟုတ်ဘူးဆိုတာဒီကနေ့ဖော်ပြချင်ပါတယ် the important of local church ကိုကျွန်တော်တို့တစ်ချက်လေးကြည့်ရအောင် next slide ဒေသန္တရအတင်းတော်ဟာဘာလို့အရေးကြီးသလဲဒီလိုမျိုးယုံကြည်သူများအတင်းတော်ရန်ကုန်ဆိုတာအရေးမကြီးပါဘူးကျွန်တော်ကတော့ဗာပဲဖြစ်ဖြစ်ဟိုးဘွန်နကင်ရပြီးတော်ပြီးတယောက်ထဲပဲအိမ်ထဲမှာဝစ်ပြူမယ်တယောက်ထဲပဲကျန်းစာနှာထောင်မယ်ဒီလိုအတင်းတော်မှာပါစီယာမလိုဘူးဆိုတဲ့လူတွေအတွေ့ဒီကနေ့ဒေသန္တရအတင်းတော်အရေးကြီးချောင်းကျွန်တော်ဝင်ကားမှာဖြစ်ပါတယ်အဲလိုမျိုးယေရှုခရစ်ရဲ့အတင်းတော်မှာပါပြီးသားလူတွေအတွေ့ ယေရှုကိုယ်တိုင်ကမလုံလောက်ဘူးအားလုံးဟာဒေတန်တရအတင်းတော်မှာပါကူပါရမယ်ဆိုတာသူရဲ့တုန်တင်ချက် emphasize လို့ခေါ်တဲ့ခွန်အားပေးထားခြင်းပဲဖြစ်ပါတယ်ရှင်မသက်အခန်းကြီး7အပိုက်ငယ်20ကျွန်တော်ကြည့်အောင်အเจ้าမူကားအခြင်းအရက်၌လူနှူး၃ဦးတို့သည်ငါ၏နာမကိုထောက်၍ဘာဖြစ်လဲ see way ကြဤထိုအရက်၌ ကျွလို့အလေပါငါရှိမိဟုမိတော်မူ၏အဲ့တော့ဒီညမှာနောက်ထပ်ရှင်ယောဟန်27 28ကိုကျွန်တော်တခါပြန်ကြည့်ရအောင်ရှင်ယောဟန်27 28ကိုမကြည့်ခင်လေးမှာကျွန်တော်အနေနဲ့အားလုံးကို background လေးပြောချင်ပါတယ်ယေရှုခရစ်ကယေရှုခရစ်ကဒီလောကကနေထွက်သွားတော့မယ်ကောင်းကင်ကိုတက်တော်မယ်အဲ့ဒီအချိန်မှာသူရဲ့နောက်ဆုံးအားအကုံတုံးပြီတော့မှာ suit down ခဲ့တာရှိပါတယ်အဲ့ဒီသူ suit down ခဲ့တဲ့အရာက ကြံတဲ့အရာအွဲ့မတောင်းခဲ့ဘူး။ဘာအွဲ့တောင်းတယ်လဲ။ယခုမှဆရွေအကျွန်ုပ်ဒီဤလောက၌မရှိပါ။ဤသူတို့မူကားဤလောက၌ကုရိုထန်တို့တွားရပါမည်။တန်ရှင်းတော်မူသောအဘကုရောနှင့်အကျွန်ုပ်ဒီတလုံးတော်အထက်ဖြစ်ကြတဲ့တို့အကျွန်ုပ်အားပေးတော်မူသောဤသူတို့ဒီလေတလုံးတော်အထက်ဖြစ်မိအကြောင်း suit တောင်းပါ၏။ခရစ်တော်က ဒီမာချန်ခဲ့မဲ့ယုံကြည်သူတွေဟာတလုံးတဝတစ်ရှိကိုရှိမြဲသူတို့ဟာငြိမ်ငွေ့ချင်းရှိမြဲလို့မှန်းထားတဲ့အတွေ့အကြီးဆုံးစုတောင်းချက်ကိုသူ suit တောင်းခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့နောက်ဆုံးကျွန်တော်ကြည့်တဲ့အခါမှာကျွန်တော်တို့ကောင်းကင်ကနေပြမကျွန်တော်တို့အသင်းတော်ကိုစာပို့တဲ့အခါမှာဘနေပါ့ဘို့ပို့လဲ။အသင်းတော်ခုနပါးကိုစာပို့ခဲ့တယ်။ဘာဖြစ်လို့ဖယားသခင်က hey အသင်းတော်တွေခုနပါးရှိတာငါမကြိုက်ဘူး။ တပားတစ်နေဆိုပြမတပားတစ်မပုတ်တလေဒေတန္တရအတင်းတော်တွေရှိတယ်ဆိုတာကျွန်တော်ရဲ့ဖယားကိုယ်တိုင်ကနေပြမအတိမတ်ပြုတ်ထားတဲ့အရာဖြစ်တဲ့အကြောင်းပြောချင်းပါတယ်နောက်တစ်ခုကတော့ကျွန်တော်တမန်တော်များကနေပြမဒေတန္တရအတင်းတော်ကိုညှွန်ထားတဲ့အကြောင်းအရေးကြီးတဲ့နေရာမှာထားတဲ့အကြောင်းတွေ့ရမှာဖြစ်ပါတယ်ဟေပြေဩဝါဒစာအခန်းကြီး30 26 5မှာလူတချို့တို့ဤထုံးစံရှိသည်အချိန်ဖတ်ကြအောင်အတွက်ဒီကွာ အချင်းချင်းစီဝေချင်းအမှုကိုမရှောင်လွဲကြနဲ့အချင်းချင်းတို့ကိုတိုက်တွန်းနှိုးဆော်ကြလော့ကာလအချင်းရောက်လူဤဒီကိုထောက်သဖြင့်တာ ụy ကြိုးစားကြလော့ကျွန်တို့ကိုတမန်တော်တွေကဗာတင်ပေးတယ်လဲဆိုတော့အတူတူစီဝေချင်းစုဝေချင်းတဦးတစ်ယောက်ထဲနေချင်းကိုရှောင်ပြီတော့မာအတူတကွမိတ္တဟာယပြုတ်ချင်းကိုတာ ụy ကြိုးစားကြလော့လို့ဒီညမှာဒေသန္တရအတင်းတော်ကိုကျွန်တော်တို့ကို พอပြท้าดาเบะဖြစ်ပါတယ်ဒါဆိုရင်ဒီဒေတာန္တရအတင်းတော်မှာကျွန်တော်တို့ကဘာအတွက်ရှိဖို့လို့တလဲဘာအတွက်ရှိဖို့လို့တလဲဆိုတာ point 0.6เนี่ยကျွန်တော်တို့ကြည့်မယ်ဒါပေမဲ့ point 3ခုလောက်ကိုတော့ကျွန်တော်တို့အချိန်ចောင်းဖြောက်ထားခဲ့မှာဖြစ်ပါတယ်နံပါတ်1ဒေတာန္တရအတင်းတော်ရှိရခြင်းဟာဖះยาတစ်ခင်နဲ့တိထွေနေရာဖြစ်လို့ဖြစ်ပါတယ် hallelujah hallelujah အဲ့တော့ကျွန်တော်ဒီညမှာစိန်ခေါ်ခြင်းပါတယ် အသင် paid, းတော်ကိုသာသမီများများခေါ်လာပါဖယားသခင်ရဲ့ကယ်တင်ခြင်းပူရကိုရတယ်အာမင်လူငယ်တွေအသင်းတော်မှာမြဲမြားပါပါနှောက်ကပတ်တော်ပူရခြင်းအဖြစ်ဖယားသခင်ရဲ့ဂျေဆုတော်ကိုပူရကိုရမှာဖြစ်ပါလေအပြင်မှာရှောက်သွားပြီတော့မှအသင်းတော်မှာလည်းမပါတဲ့လူထက်အသင်းတော်မှာပုံမှန်ဝိပု္ပ္ပုကိုယ်ွယ်ခြင်းလာတဲ့သူဟာကယ်တင်ခြင်းနဲ့ပူနီးတယ်ဆိုတာဒီကနေ့ပြောချင်ပါတယ်ဒီဖယားနဲ့တီးထွေခြင်းကိုကျွန်တော်တို့ဂျက်ခော့ဘ်ရဲ့ အိမ်မက်မှာတစ်ချက်လေးကြည့်အောင်ပါ။မင်းရတော့အိမ်မက်ဟိုမူကား။ဘာမြင်ရပြီလဲ။မြေကြီးပေါ်၌ကျွန်တော်တို့လူငယ်တွေတူတူကဖတ်ရအောင်။မြေကြီးပေါ်၌လေကားထောင်လျက်အပြားဒီမူးကောင်းกินတိုင်းအောင်ရောက်၏။အာမင်။ဂျက်ကော့ဘ်အနေနဲ့ညကတူဘက်တယ်လို့ပြောထားတဲ့ဖယားသခင်ရဲ့အိမ်တော်ကနေဘာထောင်တက်သွားလဲ။လေကားထောင်တက်သွားပြီးတော့မှဘယ်ကိုရောက်လဲ။ဖယားသခင်ရဲ့ 녀아아티얍떠라고저들쫓아가바레나우바똔다레무고온킨타이아우미이파야타케이고온킨타만노디토르헤가펴신례뗏례시자이이예카아차모호파야타케이이베이만도핏디후야곱마똔데 ကျွန်တော်ဗျောချင်တယ်လဲဆိုတော့ကျွန်တော်တို့ဓမ္မဟောင်းထဲမှာအသင်းတော်ပထမဦးဆုံးတွေ့ခဲ့ရတဲ့ဘက်သယ်အေဂျာဘာလေဆိုရင်အဲ့ဒီနေရာကနေကောင်းကင်အထိလေကားထောင်ထားသောနေရာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ယုံကြည်သူများတွေတနေရာထဲမှာဆူဝေးပြီးရောက်လာတဲ့အခါမှာယုံကြည်သူများတယောက်နဲ့တယောက်ချစ်ချင်းနှုတ်ကပတ်တော်ကြားနာခြင်းတွေကိုကြားတဲ့အခါမှာကျွန်တော်တို့ဟာကောင်းကင်နဲ့ပုံနီးဆက်တော်သူများဖြစ်ကိုဖြစ်တယ်ဆိုတာဒီနေ့ဒီနေရာမှာကျွန်တော်ပြောချင်ပါတယ် အပြင်းမာရောက်နေတဲ့လူငယ်ထက်ဖခင်ចောင်းကိုတာရွေးရောက်လာတော့လူငယ်ဟာဖခင်နဲ့ပုံနီးကိုနီးဆက်တယ်အပြင်းမာရောက်နေတော့ကလေးမြတ်ထက်ဖခင်ចောင်းကိုရောက်လာတော့ကလေးမြတ်ဟာကေတင်ချင်းပူပြီးတော့မှနီးဆက်တယ်ဆိုတာဒီကနေ့ပြောချင်ပါတယ်ဒီကနေ့ဒီညမှာကျွန်တော်တို့လူငယ်တွေနိုင်ငံခြားသွားမဲ့သူတွေအများကြီးတွေ့ပါတယ်ကျွန်တော်ဒီကနေ့မှာချင်ပါတယ်ရောက်တဲ့နေရာတိုင်းမှာဒေသန္တရအတင်းတော်တဘာဘာရှိတဲ့နေရာမှာနာမည်စရင်ပေးသွင်းကြပါ ပါဝင်ကြပါတင်တော့အတွက်ကောင်းကင်ကကောင်းကင်တကပို့ပြီးတော့မှနီးဆက်ရာဒေတာဖြစ်တယ်ဆိုတာဒီကနေ့ပထမဦးဆုံးပြောချင်တာဖြစ်ပါတယ်။ဒါကြောင့်မလို့မိမိဒေတာန္တရအတင်းတော်မရှိသေးတဲ့သူများရှိခဲ့ရင်ဒီကနေ့ပြောချင်ပါတယ်။ဖယားသခင်ရဲ့ကေဒင်ချင်းဂျေဆုအနီးဆက်ဆုံးနေရာဟာဖယားသခင်ရဲ့အိမ်တော်ဖြစ်တဲ့ဖယားเจ้าဖြစ်တယ်ဆိုတာဒီကနေ့ပြောချင်ပါတယ်။ကျွန်တော်ဒီကနေ့ဘောနကန်ရရဟာဖယားသခင်ရဲ့အိမ်တော်နဲ့နီးဆက်ခဲ့လို့ဖြစ်ပါတယ်။ စရာဟုတ်လားဟုတ်တယ်ဘုရားသခင်ရဲ့အိမ်တော်နဲ့နီးစက်ခဲလို့ဖြစ်ပါတယ်ဘုရားသခင်ရဲ့အိမ်တော်မှာပါရှိလေနှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်ဘယ်ကိုခေါ်သွားလဲကောင်းကင်ကိုကျွန်တော်တို့ကိုအလင်းခေါ်သွားတာဖြစ်တယ်ဆိုတာဒီကနေ့ပြောချင်တာဖြစ်ပါတယ်နောက်ကျွန်တော်အမြင်လေးတွားပါမယ်ဒုတိယတစ်ချက်ကိုတွားရအောင်ဒေတန္တရအတင်းတော်ဟာယုံကြည်သူများမိတ္တဟာယပြုတ်ရာနေရာဖြစ်ပါတယ်ဒါကြောင့်မလို့ဘုရားကျောင်းလာတတ်တဲ့အခါမှာမိတ်ဆွေပါအတွက်လာတက်တယ် ကျွန်တော်မေခွန်စပါဘုရားကြောင်းလာတက်တဲ့ခါမှာမိဆွေဘာအတွက်လာတက်လဲနှုတ်ကပတ်တော်နားထောင်ဖို့ပဲလား worship တခြင်းကောင်းကောင်းလေးတည်ဆို့ဖို့အတွက်ပဲလားဘာအတွက်လဲကျွန်တော်တို့ဘုရားကြောင်းလာတက်တာနှုတ်ကပတ်တော်နားထောင်ခြင်းတသက်တက်တစ်ခုပဲမဟုတ်ဘူးကျွန်တော်တို့ဘုရားကြောင်းလာတက်တာ worship တခြင်းတည်ဆို့ဖို့တသက်တက်ပဲမဟုတ်ဘူးကျွန်တော်တို့ဟာမိတ်တဟာယ ခွေပွအတွက်လာတော့နေရဖြစ်တယ်ဆိုတာဒေတန်တရအသိတော်ရဲ့အခန်းကဏ္ဍကိုဒီကနေ့ပြောချင်ပါတယ်ကျွန်တော်ကျမ်းစာကိုကြည့်တဲ့ခါကျရယုံကြည်သူများဟာမေတ္တာဟာယပြုတ်ပွအတွက်ဖယားသခင်နဲ့တမန်တော်တွေခအဓိကတိဆောက်ထားတယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်နံပါတ်1ကျွန်တော်ကြည့်လိုက်တဲ့ခါမှာဘာတွေ့ရမလဲ Fellowship is <laughs> the heart of God plan for us to grow ဘာပြောချင်လဲဆိုတော့ဒေတန်တရအသိတော်မှာပါဝင်ခြင်းအဖြစ် တပည့်တော်ရိဟာအတူတကွကြီးထွားဖို့အတွက်ဖယားသခင်ထားပေးတော်နေရာဖြစ်ပါတယ်။ဒါကြောင့်မလို့မိမိကိုယ်ကိုမိမိအိမ်မာပဲနေတဲ့ရိ့ခမားခရိယံအသက်တာလုံးဝပလပ်ဖြစ်လာစရာအကြောင်းမရှိဘူး။အ धिक ကကတော့လူတွေပျောတက်တဲ့စကားရှိပါတယ်။ကျွန်တော်တွေလာလိုက်တဲ့ခါကျန်းစာเจ้าသားတွေလည်းပျောတက်တဲ့စကားရှိပါတယ်။အိမ်မာနေတော့ကျွန်တော်အရင်နိုးထတယ်။ကျက်စာเจ้าလာတက်တော့ကျွန်တော်ကြာသွားတယ်။နော်။တခါတလေကျန်းအမားကျန်းစာเจ้าဝောင်းအကြောင်း ကြရမှ e, ra, ာဘ si ူ ai, a a းခမ ्या ကြောင့်ခမ ्या ကြတာဟုတ်တယ်နော်ယုံကြည်သူတွေလည်းဒီလိုပဲအမားခမ ्या ကြောင့်ခမ ्या ကြနေလားအမားကျွန်တော်တို့ကတက်နေရမှာကျွန်တော်တို့ဒီနေရာမှာပြောပြီးသားဒေသန္တရအတင်းတော်မှာမပြည့်စုံမှုတွေကျွန်တော်တို့တယောက်နဲ့တယောက်မတူညီမှုတွေမှာကျွန်တော်တို့ယုံကြည်သူအသက်တာတိုးပွားဖို့အတွက်ဖခင်လိုချင်တာဖြစ်ပါတယ်အဖွာကြီးတစ်ယောက်ကကျွန်တော်နာမည်မှားကောင်းမှားနိုင်တယ်အ GL Moody ဆီမှာတရက်လာပါတယ် ချ la, si ားလ်စ်ပါဂျန်လာဒီလမူဒီလာမသိဘူးဘာလာပြောတယ်လဲဆိုတော့ဆရာတဲ့ပြည့်ပြည့်စုံတော့အတင်းတော်ရှိတလားတဲ့ကျမကလေမပြည့်စုံလုံးတဲ့အဲ့အတွက်ပြည့်ပြည့်စုံတော့အတင်းတော်လိုချင်ပါတဲ့အဲ့ဒါနဲ့ဆရာကဘာပြောလဲဆိုတော့ရှိတယ်ဒီကနေတတဲသွားလမ်းအောင်တတဲရှောက်သွားဒီကနေတတဲသွားပြင်ပဲချိုးပြင်ရပြန်ချိုးအဲ့မှာအတင်းတော်တပားရှိပါတယ်အဲ့အတင်းတော်တော်တော်လေးပြည့်စုံတဲ့အတင်းတော်ဖြစ်ပါတယ်အဲ့တော့ဖွားရဘာပြောလဲဆိုတော့ယေရှုတင်လိုက်တာကျမသွားမယ်နော်တဲ့ เสียอะไรไปไม่มาตั้วเนออะซอนาเสียม enfin ่าบาပြောล่ะเสียม่าပြည့်ส่งล่ะบาပြောล่ะဆိုတော့บาပြန်ပြောเลยဆိုတော့เจ้ามาไม่ပြည့်ส่งบุเสียยินอะละจองပြည့်ส่งเนี่ยအတင်းတော့လို့ခြင်းတယ်အဲ့တော့เสียรอบาပြောเลยဆိုတော့ဒါဆင်တော့ไม่ตั้วแน่รอเด้เอริပြည့်ส่งတော့อะทินတော့กูไม่สวยจ่องปัจสีตั้วมั้ยเนาะไม่ပြည့်ส่งเนี่ยอะทินတော့ผิดตั้วมั้ยเด้อဲ့တော့จนเราบาပြောเฉင်เลยဆိုတော့จนเราก็ไม่ပြည့်ส่งတော့หลุด้ามายสุบွေท้ายาเนียဖြစ်แต่ด้วยပြည့်ส่งแต่อะทินတော့ မိတ်ဆွေတွေ့မှာမဟုတ်ပါဘူးဘယ်ဒေသန္တရအတင်းတော်မဆိုမိတ်ဆွေဘယ်တော့အထင်ကြီးကြီးတွားပါ3 2 0 3နေဘာစပြောမလဲသလားကျွန်တော်တို့အတင်းတော်မှာတော့သူများအတင်းတော်နဲ့မတူကျွန်တော်တို့အတင်းတော်ကသူများအတင်းတော်နဲ့မတူဘယ်နေရာမှာမှကဘာမှာပြည်စုံတော့အတင်းတော်မိတ်ဆွေတွေ့ရမှာမဟုတ်ပါဘူးဖ ेलोशिप အရင်လောက်တဲ့အတင်းတော်နဲ့တွေ့အရင်ကိုဖ ेलोशिप လုံးနေဖ ेलोशिप လုံးဝမလုပ်ပဲနဲ့ပါစတာတယောက်ကပဲဦးဆောင်နေတဲ့အတင်းတော်တွေ့ရင်အာနာရှင်ဆန်တဲ့ဘယ်ရောမှာ ပြေဆုံးသောအတင်းတော်မိတ်ဆွေတို့တွေ့မှာမဟုတ်ပါဘူးဒါပေမဲ့အဲ့ဒီအတွက်ကိုဂလာတိအခန်းကြီး6အပိုင်းငယ်ညစ်ပါပြောလဲ bear one another ပြောချင်တာတဦးနဲ့တဦးទីခံကြလောအမျိုးသမီးများဆူတောင်းတဲ့အခါမှာလည်းတဦးနဲ့တဦးទីခံကြပါတချို့လူတွေကဆူတောင်းရှိမဲတချို့လူတွေကအဆုံးတတ်တာမတ်သက်မချင်းမရတဲ့သူတွေလည်းရှင်းအောင်ရှင်းနိုင်တယ် စုစူတောင်းလှူတာတွေရှိရယ်လေကျွန်တော်တို့ကိုယ်တိုင်လဲပြောင်းလဲခါစားဆိုရင်အဲဒီစူတောင်းအဆုံးတတ်တာကိုလေကို့အတန်သူများအပေါ်မှာရောက်ဖို့အတွက်ကျွန်တော်တို့စောင့်တာဘေးနာလူကမရက်တော့ကိုလည်းမရက်ဟုတ်တယ်နော်အစားအနေပြန်ကောအဲ့တော့မပြောချင်လေ build one another ဒေသန္တရအတင်းတော်ဆိုတာကျွန်တော်တို့တယောက်နဲ့တယောက်တီးခံဖို့အတွက်ကျွန်တော်တို့ဒီဆောက်ရမယ့်နေရာဖြစ်ပါတယ် build one another မင်းဆွေမျိုးပြည်ဆောင်မှုတွေကိုပြည်ဆောင်တော့သူရဲ့အကူအညီအဖြစ်ကျွန်တော်တို့ဒီဆောက်သွားရမယ့်နေရာဖြစ်ပါတယ် ကျန်ရုပ်ပညာမတတ်တဲ့သူတွေကိုပညာတတ်သောသူတွေရဲ့တွင်တင်ချင်းအပြင်တိဆောက်သွားရမယ့်နေရာဖြစ်ပါတယ်ဒေါခိတရောက်တဲ့လူကိုကျန်ရုပ်ကုင္မီမဆအချင်းအပြင်တိဆောက်ရမယ့်နေရာပဲဖြစ်ပါတယ် build one another ဆိုရကုသက်ဆလိုးနီယံအခချင်းငါပိုက်ငယ်7မှာတွေ့ရတာဖြစ်ပါတယ်နောက်တစ်ခုက confess your sin to one another ကျန်ရုပ်ဂျေမအခချင်းငါပိုက်ငယ်16မှာဒါအရောရှင်းရှင်းလေးပဲဆော်မရေငါမှားဝါတယ် မဆိုင်မကောင်းသီးလားဟုတ်တယ်အတူတကွာလက်ကင်ပြစ်စုတောင်းရအောင်ကျွန်တော်တို့တင်းတော့မှဒါမျိုးရှိလားမရှိဘူးဆိုတော့ကျွန်တော်တို့ရဲ့ဒေသန်သားအတင်းတော်ကတိတ်မကျမ်းပါလို့ပဲဖြစ်မှာပူရှိရမှာဒါမျိုး၄နှစ်၄တယောက်၄နှစ်တစ်ယောက်ရုံးကြည့်သူ၄နှစ်တစ်ယောက်မိတ္တဟာရရှိလေလေယင်ဖွင့်လေလေဖြစ်ပါတယ်အခုကျွန်တော်တို့အမျိုးသမီးအတင်းကိုကျွန်တော်တို့ကအားကြရကြတယ်ဘာဖြစ်လို့လဲသူတို့တွေကယန်းကိုယင်ဖွင့်တဲ့အမျိုးသမီးအဖွဲတွေဖြစ်တယ် သူတို့ suit တောင်းတဲ့အချိန်ကျွန်တော်သွားလိုက်တဲ့ခါကျရင်သူတို့ suit တောင်းတာလဲပါသလိုရင်ဖွင့်တာတွေလဲပါတယ်ဟုတ်တယ်ကျမတို့အိမ်မာတော့ဟုတ်တယ်သူတို့အိမ်မာတော့ရင်ဖွင့်ကြတယ်ရင်ဖွင့်တော့ပါဖြစ်လဲပို့ပြတော့မှစီလုံးကြတယ်ဒီကနေ့ကျွန်တော်နဲ့ဒေးနီယယ်နဲ့ရင်နှီးနိုင်ဖို့အတွက်ကဒေးနီယယ်အချောင်းကျွန်တော်ရင်မဖွင့်မချင်းကျွန်တော်လည်းမဖွင့်မချင်းကျွန်တော်တို့နှစ်ယောက်ရဲ့ရင်နှီးမှုကဘယ်တော့မှကြီးကြီးမားနိုင်မှာမဟုတ်ပါဘူး ဒါကြောင့်မလို့ဝိပု၉ွယ်ချင်းစီးရီးကျွန်တော်တို့သွားတဲ့ခါကျရင်ကျွန်တော်ပြောပါမယ် Intermessy with God ဆိုတာဘာသာခေနဲ့ကျွန်တော်တို့ရဲ့နှလုံးသားအားလုံးဖလှယ်နိုင်တဲ့အဆင့်ကိုရောက်ဖို့ကယုံကြည်သူများရဲ့အသက်တာမှာအကြီးကြီးဆုံးအခမ်းကတ္တာဖြစ်တာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဘာလုပ်ရမလဲ Confess our sin together ဖြစ်မှာဖြစ်ပါတယ်။နောက်တစ်ခုကပါလဲဆိုတော့တမန်တော်ဝိထုကိုကျွန်တော်တို့ကြည့်ရအောင်။တမန်တော်ဝိထုအခန်းကြီး၅၂မှာ အတူတူကဖတ်ရအောင်ယုံကြည်တော်သူအပေါင်းတို့ဒီတဆုတဝေးဒီနေကြသဖြင့်မိမိတို့၌ရှိသမျှတို့ကိုဆက်ဆံ၍တုံးကြ၏တို့တို့မိတ္တဟာယဘလို့ပြုတ်တယ်လဲဆိုတော့အသိန်းတော်ဒေတန်တရအသိန်းတော်ဆိုတာချမ်းသာတဲ့သူကလည်းသူရှိတဲ့ဟာကိုအသိန်းတော်ကိုပေးเนาะကျွန်တော်တို့ဆေမိုးတမိုးတွေလည်းပေးနေကြတယ်ဖရာရဲ့အုပ်ဆောင်ကိုကျွန်တော်တို့ပြန်ယူလာနေကြတယ်ဒါတွေမကဘူးအလှူတွေကိုကျွန်တော်တို့ပေးနေကြတယ်မရှိတဲ့သူတွေကိုကျွန်တော်တို့ကဖေးမကြတယ်အသိန်းတော်မှာ အစ်စ်အတန်းခွဲခြားခြင်းဆိုတာမရှိတော့ဘူးမရှိဆင်းရဲသားကလည်းအတင်းတော်မှာစံတောင်းဖို့အတွက်မရှက်တော့ဘူးတခြားမှာဆိုရှက်လားမရှက်ဘူးလားရှက်တယ်မိမိအတင်းတော်မှာတော့ရှက်လားမရှက်ဘူးလားမရှက်တော့ဘူးဒါဟာဒေတန်တရအတင်းတော်ရဲ့အချိုးများဖြစ်ပါတယ်တမန်တော်ဝိထုအခန်းကြီးညအပိုင်ငယ်40နေ့မှာထိုးသူများသည်တဲ့တမန်တော်တို့ဤဆုံးမဩဝါဒကိုခံခြင်းအပေါင်းအင်းဖွက်ခြင်းမုတ်ကိုဖဲ့ခြင်းအဲ့ဒီအပြီးမှာပါဖြစ်လဲပတ္ထနာ ပြုတ်ချင်းမှာအရင်ဦးဆုံးကျွန်တော်တို့ဘာတွေ့ရလဲဒုတိယမှာအပေါင်းအတင်းဖွဲ့ချင်းဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အခုကျွန်တော်တို့မကြာခင်မှာဖះကြောင်းပြီတော့မယ်တွေ့ပြီးသားပဲကျွန်တော်တို့တွေ့ကြမှာလားဟုတ်ပြီနော်တွေ့ပြီးသားတွေပဲကျွန်တော်တို့တွေ့ကြမှာလားကျွန်တော်တို့ဖះကြောင်းအထက်မှာအတင်းတော်အထက်မှာ member အစ်တတွေဘယ်သူရှိလဲကျွန်တော်တို့ဘသူတွေဟာဒီဖះကြောင်းမှာသုံးဖက်လောက်ပဲပါဝင်သေးတဲ့လူရှိလဲကျွန်တော်တို့ရှာပြတော့မှာမိတ္တဟာယဖွဲ့ရမှာဖြစ်တယ်သူတို့ကိုပေါင်းသင်းရမှာဖြစ်တယ် ဒါကြောင့်မလို့ဒေတန်တရအတင်းတော်ဆိုတာဗာလဲတအူးနဲ့တအူးမိတဟာယဖွဲ့ရမယ်နောဖြစ်ပါတယ်ဝန်းနေဆီကကောင်းတာကအတင်းတော်တော်တော်များများဟာမိတဟာယဖွဲ့ခြင်းမရှိတော့ဘူးတရက်တော့မိသားစုတစ်စုကဖခင်အပေါင်းလာတက်တယ်လာချက်တော့သူ့အမေကဗာပြောလဲဆိုတော့အဲ့တရားဟောဆီယာကြီးကဂျာကိုဂျာလုံးနေတဲ့သူ့အမေကဗာပြောလဲဆိုတော့ဟုတ်တယ်တဲ့ပြန်တို့တီးတဲ့အမျိုးသမီးကိုကျမကြိနေတာ พระเจ้าเปลี่ยนปอมมาผิดประมาณวิทท่าแต่สักกะตู่ล้นอ้าจีเด้ตู่ตะมีอ่ะบาเปิ๊ยเล่ซะรอเจ๊ะมาแลวอร์ชิพลีดเดอร์อูจี้นี่ล่ะฮะเด้ฮาเลลูยาออร่ามะยาล้นเด้เอ้อตรุ้ยอะเงงซงผิดแต่คลีเลียอ่ะบาเปียนเปิ๊ยเล่ซะรออะเผ่รุอะเม่รุอะม่ารุเยเด้เจนตรุลู่แดงวยกะตะทองมะตันปูล่ะบยาเด้จี้ไหลไอ้มีตาสุก็พระเจ้าซะรอตะบ้อมะป๊อดดอบูคลีเลียอ่ะแลบาเท็นเล่พระเจ้าซะรออะลู่ตะทองแท้ปี้ล่ะจี้ยะเดเนี่ยล่ะโลเท็นน่ะ alon the pop outer now အဲဒီလူမျိုးအသင်းတော်တွေတဖြည်းဖြည်းနဲ့ကဘာမာများလာတာဖြစ်ပါတယ်။ကနဦးအသင်းတော်ရဲ့အသင်းတော်မျိုးတွေဟာတဖြည်းဖြည်းနဲ့ပျောက်ကွယ်လာဖြစ်ပါတယ်။ဒါကြောင့်မလို့လဲကျွန်တော်ရဲ့အသင်းတော်အကြီးတစ်ခုလုံးဟာကဘာမာစာဒမ္မနာရဲ့တိုက်ချင်းတွေဖြည့်စည်းချင်းတွေကျွန်တော်တို့တောက်လျှောက်ခံတဲ့နေရဖြစ်ပါတယ်။နောက်ထပ်တစ်ခုကိုပြောရအောင်ကျွန်တော်ယုံကြည်သူတို့ဆိုတာဘလို့ဖြစ်ရမလဲ? believers life is a forest life ဖြစ်ပါတယ်။ balloon forest life လို့ကျွန်တော်ပြောတယ်လဲဆိုတော့ဖရះတခင်ဖန်ဆင်းထားတဲ့အရာတိဆောက်ထားတဲ့အရာကဒီပုံစံပဲဖြစ်ပါတယ်။ကြည့်တောကြီးမြက်မြဲဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။မြက်တွေဟာမဲတူပြီးတော့မှာနော်။အမတာမဆိုဆွတ်တဲ့နေရာကိုတွေ့ရမယ်။သစ်ပင်တွေဟာအမတာမပေါက်ပြီးတော့မှာရက်တည်နေတာတွေ့ရမယ်။ဒါပေမဲ့ scientist ကိုကျွန်တော်တို့ကြည့်တဲ့အခါမှာတောကြီးမြက်မြဲထဲမှာရှိတဲ့သစ်ပင်တွေဟာဘာဖြစ်လို့အကုန်လုံးလို့လို့စိန်လန်းဆိုပြေးတလေ ဘာပလို့မလဲသလဲဘာပလို့မပြိုသလဲဆိုရင်တည်းသူတို့တွေအားလုံးဟာအမြင့်ချင်းချိတ်ဆက်ကြတာဖြစ်တယ်တောကြီးတစ်ခုကိုသွားတဲ့ခါမှာတစ်ပင်တပင်နဲ့တပင်ရဲ့အမြင့်တွေအားလုံးဟာသူတို့ချိတ်ဆက်နေတာဖြစ်တယ်အဲ့တော့ဘာဖြစ်သလဲဆိုတော့ရေမရတော့အရက်မှာရှိတဲ့တစ်ပင်ဟာပြင်နာရှိတော့လားမရှိတော့ဘူးရေရတော့တစ်ပင်ကနေရရှိတဲ့ရေနဲ့မြေဆီလွှာတွေကိုပြန်ပုတ်ပေးနေတာဖြစ်တယ်အာမင် အဲ့ဒါကြေ i i ouais nada, we ာင uh uh ့ huh no ်မလို့တို့တို့ဟာဘာဖြစ်လဲအ miers န်းဆိုင်လန်းတော်တုံးအုပ်ကြီးအဖြစ်ယက်တီနိုင်တာဖြစ်ပါလေကျွန်တော်တို့ယုံကြည်သူများဆိုတာလဲမိတ္တဟာယဖွဲ့ခြင်းဖြင့်ကျွန်တော်တို့ကိုတီဆောက်ပေးထားတာဖြစ်တယ်ဒေတန်တရအတင်းတော်ဆိုတာမိတ္တဟာယအတွက်တီဆောက်ပေးထားတဲ့အရာဖြစ်တယ်ကျွန်တော်တို့အောက်ဆီဂျင်နေတဲ့နေရာကိုအောက်ဆီဂျင်ပို့ပေးဖို့အတွက်ကျွန်တော်တို့အာဟာရနေတဲ့နေရာကိုပို့ပေးဖို့အတွက်နဲ့အတူတကွမာမာမမယက်တီပြမဖရះသခင်ရဲ့နိုင်ငံတော်အတွေ့သွားနိုင်ဖို့အတွက်ကျွန်တော်တို့ကိုလှုပ်ပေးထားတဲ့ အရာပဲဖြစ်ပါတယ်။နောက်ကျွန်တော်တို့ next ပြန်သွားရအောင်။နောက်တစ်ခုကတော့ကျွန်တော်တို့ဒေသန္တရအတင်းတော်ဆိုတာကကျွန်တော်တို့ holy sacrament လို့ခေါ်တဲ့တန်ရှင်းသောမင်္ဂလာများပြုလုပ်ရနေရပဲဖြစ်ပါတယ်။ကျွန်တော်တို့ကျွန်တော်တို့ခရစ်ယာန်မှာကြည့်တဲ့အခါမှာတန်ရှင်းသောမင်္ဂလာခုနှမျိုးရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ living chest လို့ခေါ်တဲ့ဒီကျွန်တော်တို့ protestant ဘက်ပူတွာဘရမတက်ချွာတဲ့အတင်းတော်တွေက ဓာရီကိုရှင်းသုံးအဆောင်အယောင်တွေဆိုပြတော့မှကျွန်တော်တို့ကပိုပြီးဦးစားပေးထားတဲ့မင်္ဂလာနှမျိုးပဲရှိပါတယ်အဲ့ဒါကတော့ပွဲတော်မင်္ဂလာနဲ့ကျွန်တော်တို့နှစ်ချင်းခံချင်းမင်္ဂလာပဲဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်ယုံကြည်သူများရဲ့အတတ်တာမှာမင်္ဂလာခုနပါကျွန်တော်တို့ရှိတယ်အဲ့ဒါဟာဒေသန္တရအတင်တော်မှာပြုလုပ်ရတဲ့အရာပဲဖြစ်ပါတယ်။ကျွန်တော်တို့တစ်ခုတွားကြည့်ရအောင်ပါ Next slide ပွဲတော်မင်္ဂလာကနေစချင်းပါတယ်ကျွန်တော်တို့ပွဲတော်မင်္ဂလာဆိုတာ come to the table ဒီကနေ့ဖခင်ယေရှုခရစ်ကိုယ်တိုင်ကသူပြုလုပ်ခဲ့သောဇပွဲသူပြုလုပ်ခဲ့သောနောက်ဆုံးညစာစားခြင်းကိုကျွန်တော်တို့ကိုခေါ်ဆောင်တဲ့နေရာဖြစ်ပါတယ်ဓာတ်ပုံကိုကျွန်တော်ပြထားတာနံပါတ်1ကတော့ကျွန်တော်တို့ orthodox တို့ catholic တို့ main line အတင်းတော် anglican တို့တွေပြုလုပ်တဲ့ပွဲတော်မင်္ဂလာပုံဖြစ်တယ်အလဲကတော့ niche protestant niche ပူဗရမ niche ဆန်တဲ့ အရာဖြစ်ပါတယ်နောက်တစ်ခုကတော့ methodist ကျွန်တော်တို့ဒီ main line church ရဲ့လုပ်ပုံ၃ခုစလုံးကျွန်တော်ပြထားတာဖြစ်ပါတယ်ဘာဖြစ်လို့ဒီပွဲတော်မင်္ဂလာဟာဒီအတင်းတော်မှာကျွန်တော်လှုပ်ရသလဲပွဲတော်မင်္ဂလာဟာဒီအတင်းတော်မှာလှုပ်ရတဲ့အကြောင်းရင်းကဖခင်တခင်ကနေပြုံးမဒေတန္တရအတင်းတော်ကိုတီထောင်သောရည်ဝေချက်ထဲမှာနံပါတ်1နံပါတ်2နံပါတ်3နံပါတ်4မှာပါတယ် ဤဝေချက်ပဲဖြစ်ပါတယ်အစွမ်းတော့ကျွန်တော်တို့ကြည့်ခဲ့ပြီးပြီတမန်တော်တို့ရဲ့ဆုံးမဩဝါဒကိုခံနေတဲ့မုံကိုဖဲ့ပြီးတော့မှအတူတကွဝေမျှစာတုံးကြတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒေသန္တရအတင်းတော်ရဲ့အနစ်ကပါလဲဆိုရင်ကျွန်တော်တို့ပွဲတော်မင်္ဂလာကိုဖယားတခင်းရဲ့အိမ်တော်ဖြစ်ရာကျွန်တော်တို့အတင်းတော်မှာဒေသန္တရအတင်းတော်မှာလာရောက်တုံးဆောင်ခြင်းဖြစ်တယ်ဆိုတာဒီကနေ့ပြောချင်ပါတယ်အဲ့ဒီကျမ်းစာလေးကိုဖတ်ချင်ပါတယ်တမန်တော်ဝိတုအခန်းကြီး20အပိုင်းငယ်9 ခົນရက်တွင်တပထမနေ့ရက်၌မုံကိုဖဲ့ခြင်းဟာလူငယ်များဘယ်နေ့မှာခົນရက်တွင်ဘယ်နေ့မှာလဲပထမနေ့ဖြစ်တော့ရှင်ပြန်ထားမြောက်ရာနေ့မှာတဲ့မုံကိုဘာဖြစ်လဲစီဝေးကြတော့ခါတို့သည်မုံကိုဖဲ့ခြင်းဟာစီဝေးကြ၏တဲ့ဒါကြောင့်မလို့ဘိရှော့ကြီးကပြောပါတယ်ကျွန်တော်ယူခရစ်ဘလောက် ठी ပွဲတော်အရေးကြီးတဲ့လဲဆိုရင်တဲ့ youngji tu mya atu to kwat la ya su wei de akha ma de ba atwat si wei cha de lu pyo le pwe ro atwet la ya su wei cha de lu pyo de ai di law a thi pwe ro ha youngji tu mya ye atat da ma a ye chi de a ya phit par de da chaw ma lo chano ro ka be ko la ma le phaya chaw ko la pi ro ma chano ro ye mi ta su tu tha le mho bu chano ro ye swe myo tha le mho bu ကျွန်တော်တို့နဲ့သွေးမတော်ဆက်တဲ့သူတွေခရစ်တော်အဖြစ်မိသားစုဝင်အတူတူဖြစ်တဲ့သူတွေတနေရာထဲမှာလာပြီးတော့မှကျွန်တော်တို့ပွဲတော်မင်္ဂလာကိုခံယူရမယ့်နေရာပဲဖြစ်ပါတယ်ကျွန်တော်တို့တမန်တော်ဝိသုခာကြီးနေ့အပိုင်ငယ်46မတိုင်ခင်29ကိုဖတ်ရင်အံ့ဩစရာကောင်းပါတယ်ဘာတွေ့ရလဲဆိုတော့ပွဲတော်ကိုလာယူကြတယ်တဲ့ပြီးတော့မှရှင်ပေါလုကညအနဲ့တိုင်အောင်ဘာဖြစ်လဲတရားဟောတယ်တဲ့တရားဟောတော့လူတယောက်ပရင်ပောက်ပေါ်နေပြုတ်ကျပြီးတော့မှဘာဖြစ်လဲအင်းငိုက်ပြီးတော့မှ เตยส่งตัวเร่แห่เนาะอะห่าเจ้าไม่รู้พญาทခင်อ่ะเตียวฮ้อได้คาเอ็งไหว้ไปปยุกจ๋าดอคลืนปิ้วบုံยาเร่หุบพี่เนาะอะดาเบี้ยเปียนชินเนะลูกเปียนเบียวยาหุบพี่เนาะเอ้อเราจะมาเผียวเชิญเลยในเนี้ยมาตะมาโนวุฒุคัญจิเนี่ยป้ายไง56มาโทตูรุติเด้เบมมาลาดาแลเบมมันดอหมายณีไดติงีติงุติณีฤยโกเอ็งไนมุ๊กกูเผ่เลยเอ้ออะนี้ตะคูเราเผียวเชิญเลย โกเอ็งมามุ๊กကိုဖဲ့တယ်ဆိုတာအိမ်မှာပွေးတော့မင်္ဂလာခံယူဖို့အတွဲလို့မစိမ့်စားခြင်းဘူးအဲ့ဒီအိမ်ဆိုတာ ਨੇ ဗိမှန်တော်ဆိုတာမကွဲစိမ့်ခြင်းဘူးဗိမှန်တော်မှာလာပြင်းတဲ့အိမ်မှာမုတ်ကိုဖဲ့တယ်ဆိုတာကတခြားအရာမုတ်မဟုတ်ဘူးအာဟာရကိုတုံးဆောင်ရတော့မုတ်ပြောခြင်းတာကမိသားစုတွေတယောက်နဲ့တယောက်ဖိတ်ခေါ်ပြီတော့မာသူတို့အတူတကွစားတောက်ကြတဲ့နေရာကို ခေါ်တာဖြစ်ပါတယ်တို့ထမင်းစားတစ်နေ့တရောက်ဖိတ်ပြီတော့မှာအတူတကွာရှိတာကိုအတူတကွာသုံးဆောင်တာကိုဆိုလိုခြင်းဖြစ်တယ်ကျွန်တော်ကျန်းစာတစ်ခုလုံးကိုကြည့်တဲ့ခါမှာပွဲတော်မင်္ဂလာဟာကျွန်တော်ရဲ့ဖခင်เจ้ามาယုံကြည်သူများအလုံးစုဝေးပြီတော့မှာအတုံးပြူရာနေရာဖြစ်တယ်ဆိုတာဒီကနေ့ကျွန်တော်အနေနဲ့ပြောချင်တာဖြစ်ပါတယ်နောက်တစ်ခုတွေးရအောင်နောက်တစ်ခုကမင်္ဂလာဆောင်ခြင်းဟုတ်ပြီနော်လူငယ်တွေအကြိုက်ကျွန်တော် ဒီအတင်းတော် local chat ဆူရဲရကဘာအတွက်လဲဆိုရင်ထင်းများချင်းမင်္ဂလာရီကိုလည်းပြုတ်လို့ရနေရဖြစ်ပါတယ်ဒီကနေ့ one day ဆီကကောင်းတာကဖះเจ้าရှေ့ရတဲ့ဒါ ਨੇ ကျွန်တော်တို့ကဘယ်လိုရွေးနေပြီလဲခမ်းမာတွေရွေးနေပြီ၊ क्व င်းပြည်နေရွေးနေပြီ၊မော်ဒန်စန့်ချင်လာပြီယုံကြည်သူများအတင်းတော်မှာရှိတဲ့လူငယ်တွေကိုမရွေးနဲ့မကုန်းဘူးလို့ကျွန်တော်မပြောတော့ဒါပေမဲ့အခုကယူကြတော့မဲ့သူတွေအားလုံးတန်းစီစီးရင်ထွက်နေပြီဖြစ်တဲ့အတွက် ကျွန်တော်ကဘာတစ်ခုအားပေးခြင်းလဲဆိုတော့ဖြစ်နိုင်ရင်ဖရာသခင်ရဲ့အိမ်တော်ဘာအတွက်မှမသုံးဘဲနဲ့ဖရာဝိပပြုဖို့အတွက်ပဲသုံးထားတဲ့အိမ်တော်ကိုနံပါတ်1ပထမနေရာမှာဦးစားပေးနိုင်ဖို့အတွက်ဒီကလေကျွန်တော်တွင်တင်ချင်တာဖြစ်ပါလေကျွန်တော်တို့ဒီလိုမျိုးဘာဖြစ်လို့ဒီလိုမင်္ဂလာဆောင်ခြင်းတွေပွဲတော်မင်္ဂလာတွေကိုကျွန်တော်တို့အယံကိုတတိထားတယ်အကြောင်းရင်းတိလားတန့်ရှင်းတော့အရာအဖြစ် ဖရယတစ်ခင်းနဲ့ဆက်ဆိုင်သောအရာအဖြစ်ကျွန်တော်တို့သတ်မှတ်လို့ပဲဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကနှစ်ချင်းပေးတော့မှာဆိုရင်လည်းမဟုတ်လဲ။တေချာကျွန်တော်ဆက်ကတ်တယ်။ပြင်းစင်တယ်။မမှအောင်တေချာပြုတ်တယ်။ဘာဖြစ်လို့လဲဖရယနဲ့ဆက်ဆက်သောမင်္ဂလာအဖြစ်ကျွန်တော်တို့သတ်မှတ်ထားလို့ဖြစ်ပါတယ်။ဆရာကြီးဘီအချောင်းသိကြမယ်ထင်ပါတယ်။သူမရှိလို့နော်။တေချာပြင်းစင်ပြီတော့မှာလုံးဝမမှအောင် तू လှုပ်တဲ့အချိန်မှာ ခရယာတာပြပြပြီးကိုတော့ကိုချီးမွမ်းပြီးဆုဘုမကုန်းပေါ်မှာတခြင်းနေဆူပေးနေကြတဲ့ခါမှာကျွန်တော်တရားဟောဆက်ခဲ့ပြီးအမေရမ်းပါရပါဘူးလဲစရောသူရဲ့အသက်တာကျွန်တော်အတွက်တကယ်ကိုခွန်အားဖြစ်လို့ဖြစ်ပါလေအဲ့ဒီချိန်မှာ तू ကဘာလုပ်လဲဒင်းဒီယေရှုခရစ်ကိုကေတီမ်ပိုင်ရှင်အဖြစ်ယုံကြည်လာမြင်ကလေးကနေဘုရားမယုံယုံယုံပါတယ်လို့ပြောခါနေမှာတိဘူကဆက်ခဲ့ပြီးရဲ့ဘုရားမှာအကြောက်ဆုံးကပါလေ မြှောက်ဟုတ်ပြီနော်ဒါကြောင့်လေမင်္ဂလာကဘာပြောလဲယုံပါတယ်လို့ပြောတဲ့ခါမှာသူ့ခြေတော်မှာမြှောက်တက်လာတယ်ဟုတ်ပြီနော်အဲ့ဒါနဲ့မင်္ဂလာကယုံပါတယ်လို့ပြောတဲ့ခါမှာမတာမဆိုပြမဟုတ်လားခြေထောက်တွန်းချခဲ့ပူတယ်တကယ်ဖြစ်ဖြစ်တကယ်ဖြစ်ဖြစ်အဲ့တော့ကျွန်တော်တို့ကမှားမှောင်အ යන් ကြောက်တယ်တာဟမမင်္ဂလာဆောင်ပွဲတစ်ခုရှိတယ်ပါစားလေ तू ကแน่แน่လေးจောင်တတ်တော်လေจောင်တတ်တော် ဘာဖြစ်တယ်လဲဆိုတော့ तू ကလက်စုတ်ကိုကလေးတည်းရလက်စုတ်ယူလာတာအဲ့ဒီလက်စုတ်ကို तू တိလို့깟ပြတော့မှဟောမှပါစတာလဲ yeah အမားမြောင်တတ်တော့တောက်လျှောက်မှားနေပြီတရိုးသမီးဝင်နေချိန်မှာလဲမတိတ်မရခိုင်းဘူးအဲ့ဒါနဲ့လူထုကအယောင်ဒုက္ခရောက်နေပြီအဲ့ဒီအချိန်မှာ तू ကတက်လာပြတော့မှလက်စုတ်ကိုတိလို့မြောက်လိုက်တဲ့အခါမှာတာဟန်ဖျားကြောင့်ကကျန်းဥစ္စာတစ်သားနဲ့လောက်ထတဲ့ကျန်းပြေလက်စုတ်ကအောက်ကိုကျသွားတယ်ကျသွားပြတော့မှလှမ်းဖမ်းမယ်လို့တော့လက်စုတ်ကလိမ့်သွားတယ် အဲ့တော့ပါစတာသရူးသားနဲ့သရူးသမီးကိုကျန်ခဲ့ပြုံးမှာလိုက်လာလက်စုတ်ကိုလိုက်တော့ပြချင်းတော့ကျွန်တော်တို့ဖះချောင်းကနဲ့ထတ်လေဒါမျိုးအပေါ်နဲ့အောင်လက်စုတ်ကအောက်ကိုကြာသွားတယ်ပါစတာအောက်ကိုခုန်ဆင်းတယ်လက်စုတ်ကထတ်သွားတယ်ထတ်သွားပြုံးမှာဘုံတီးတဲ့လူရဲ့ခြေထောက်အောက်ကနေဝင်သွားတယ်ပါစတာတော့နှိုက်တယ်ဟုတ်ပြီနော်ပြချင်းတော့ဘုံတီးတဲ့သူကသရူးသမီးရဲ့အဖေအဲ့တော့သရူးသမီးရဲ့ဖခင်ပြိတ္တကြောင်းပါပြောလဲဆိုတော့အာဟုတ်မေမဟားသာထောက်လို့တော့ဟုတ်ပြီနော်အဲ့တော့လုံးဝမချင်း ဘာပြောချင်လဲဆိုတော့ကျွန်တော်တို့က holy service လို့ခြေလို့ခေါ်တဲ့အရာတွေကိုကျွန်တော်တို့ကအယံတရိပ်ထားတယ်။ဘာပြောလို့လဲဖယားသခင်ရှေ့မှာတိုက်ရိုက်အနှံ့တော်အရာများအဖြစ်ကျွန်တော်တို့ထားလို့ဖြစ်ပါတယ်။ကျွန်တော်တို့ဟိုညမှာအာချင်းတွင်းမြစ်မှာနှင်းချင်းပေးတော့ Wesley Mission Director နှင်းချင်းပေးတော့သူတို့ကယုံကြည်သူအတုကိုပေးလိုက်တာ Missionary ထားလာမယ်ဆိုတော့ယုံကြည်သူအတုကိုလက်ခံပါတယ်လက်ခံပါတယ်ဆိုပြီးတော့မှပေးလိုက်တာချင်းတွင်း2နော် အဲ့ဒီချင်းတွင်းသူကလာရက်ပြီးတော့မှ getting pension အဖြစ်လက်ခံလာရင်နှစ်ခိုင်းမနော်တမိဆိုတော့အင်းဆိုတော <laughs> ့နှစ်ခိုင်းလိုက်တာပျောက်သွားတယ်ပျောက်သွားတော့ mission right နာသူမြတ်တဲ့ချင်းစုံနေတော့မှရင်ထဲဝင်နေတော့ဝင်ပြီးရှာတယ်မတွေ့ဘူးတောင်ဆောက်ရှာတာမတွေ့ဘူးဟုတ်ချင်းတွင်းသူကပါလဲဆိုတော့ရေကူးနေကြလေရင်နှစ်ချင်းပေးတယ်ဆိုတာရင်နှစ်ရမယ်လို့တော့ထင်တာဟာပျောက်သွားရော ကြရို့ဟူပကံကလည်းပြမဆရာကျွန်မတိရောက်နေပြီတဲ့နော်ဟုတ်လားအဲ့တော့ကျွန်တော်တို့ကဘာပြိုးရှင်တယ်လဲဆိုတော့တန်ရှင်းသောမင်္ဂလာတန်ရှင်းသောဝစ်ကိုကျွန်တော်တို့လုတ်တဲ့ခါမှာအမာမရှိအောင်တေချာပြင်စင်တယ်ဖရာကျောင်းကိုလည်းကျွန်တော်တို့ကမင်္ဂလာဆောင်ခြင်းတွေလုတ်တဲ့ခါမှာမုံမြသောနေရာဖြစ်ထားတဲ့အတွက်ဒေသန္တရအတင်းတော်မှာကျွန်တော်တို့အနေနဲ့မင်္ဂလာဆောင်ခြင်းတွေပျော်ရွှင်စွာကောင်းခြင်းတွေကိုကျွန်တော်တို့ပြုလို့ရနေရာ ဖြစ်ပါတယ်ကျွန်တော်ကျန်တဲ့လူတွေမင်္ဂလာဆောင်တာแท้ကိုအတင်းတော်ကမင်္ဂလာဆောင်တာကကျွန်တော်တို့ကပိုပြီးကျေနပ်ကြတယ်ဘာဖြစ်လို့လဲကျွန်တို့တို့ဟာမိသားစုတခုတစ်ထဲဖြစ်လို့ဖြစ်ပါတယ်ဟုတ်ပါပြီမင်းမြန်လေးတို့ရောက်အောင်မေတ္တာဟာရပြုတ်ချင်းมาကျွန်တော်ဘာတခုလေးပြောချင်လဲဆိုတော့ကျွန်တော်ရှင်လူကအခန်းကြီး7စနစ်46ဟုတ်ပြီနော်ရှင်မသက်30 35ကိုကြည့်ယေရှုပြောတဲ့စကားတော်တော်ထူးဆန်းတဲ့စကားရှိပါတယ်ငါကားတဲ့ စီုံဘို့အတွက်လာရမှုဘူး क्वे ဖို့အတွက်လာတာတဲ့ဖခင်နဲ့သားတမီးနဲ့အမေအကုန်လုံး क्वे ဖို့အတွက်လာတာတဲ့ဒါကြောင့်မလို့ကျွန်တော်ပြောချင်တယ်အဲ့ဒါကိုရှင်းပြဖို့အတွက်ဒီလိုလေးပြောချင်တယ်အသင်းတော်ဆိုတာကမိသားစုထက်တောင်ပုံနီးစက်ရနေရာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်ယေရှုပြောတဲ့စကားကဘာကြောင့်လဲတကယ် क्वे တဲ့နေရာဖြစ်လာပါတယ်။လူတွေဟာကေတင်ချင်းရလာတဲ့အခါမှာယုံကြည်ချင်း क्वे တော့တဲ့အခါမှာမိသားစုနဲ့တို့နေလားမနေတော့ဘူးဘယ်မှာလာနေလဲ အသင်းတော်အแทန်တော်အမှီသားစုပုံဖြစ်လာတာကိုယေရှုခရစ်ပြောတာဖြစ်ပါလေ။ငါခွဲပို့လာတယ်လို့ပြောတဲ့အခါမှာ तू ပြောချင်တဲ့စကားရှင်းရှင်းလေးငါ့ကိုယုံကြည်တဲ့အခါမှာဖခင်မိခင်ကိုဆွတ်တဲ့သူတွေရှိလာတဲ့အခါမှာအသင်းဝင်တယ်။ကျွန်တော်တို့ဟာတစုတဝေးတည်းဖြစ်ပါလေ။ဘာဘယ်အိမ်ဟာ क्वे ခဲပါတယ်။ဒါပေမဲ့ဖျားတစ်ခင်ရဲ့ရည်ဝဲချက်မှာမိသားစုဖြစ်ခဲ့ပါလေ။အာမင်။အာမင်။ကျွန်တော်ပြောတဲ့သဘောပေါက်တယ်နော်။ဘာဘယ်အိမ်ဟာ क्वे ခဲတယ်။ဒါပေမဲ့ क्वे ပြချင်းကို ပြန့်စည်ယုံတဲ့ဖျားရှိတယ်။ဘာလဲဆိုတော့ယုံကြည်ခြင်းမှာ one family အဖြစ်ဖျားပြန်တီဆောက်ခဲ့တာပဲဖြစ်ပါတယ်။ဘာဘယ်တာမကွဲခဲ့ဖျားလူချင်းနဲ့ one family ဆိုတဲ့ပေါင်းစုံတော့လူပေါင်းစုံစကားထက်အနေထွက်လာမဲ့စီလုံးချင်းတစ်ခုထွက်လာမှာမဟုတ်ပါဘူး။ဒါကြောင့်မလို့ကျွန်တော်ပြောချင်တယ်လဲဆိုတော့အသိန်းတော်ဆိုတာဘလောက်အထိကျွန်တော်တို့ကိုရစ်ပတ်ထားတယ်လဲမိတ္တဟာယပြုတ်တယ်လဲဆိုရင်ဒီကနေ့ဘိရှော့ပ်နဲ့ကျွန်တော်ဟာအသိန်းတော်မတူခဲ့ရင် မေတ္တာဟာရလုတ်တဲ့နေရတူသလားမတူတော့ဘူးကျွန်တော်များမျှဝေတဲ့နေရတူသလားမတူတော့ဘူးဝိပုက္ခိုလ်ဝယ်တဲ့နေရတူသလားမတူတော့ဘူးချင်းမွေးရတူလားမတူတော့ဘူးဘာတစ်ခုမှ100မှာ80မတူတော့တဲ့အခါကျွန်တော်တို့ဟာဝေးกว่าချင်းခံရပါတယ်ဒါကြောင့်မလို့အကောင်းဆုံးကမိသားစုတွေမှန်ရင်အတင်းတော်ဒေသန္တရတပားထဲမှာအတူတကွပါဝင်ချင်းဟာကျွန်တော်တို့အတွက်အကောင်းဆုံးသောအရာဘုရားသခင်အတွက်လည်းအလိုအဆဆုံးသောအရာ อโลฉินซงတော့အရာဖြစ်ပါတယ်အတက်နိုင်ဆုံးလူငယ်များကျွန်တော်ဒီကနေ့ထက်ပြောပါမယ်ဖះเจ้าမှအဖြစ်နိုင်ဆုံးလေးလက်ထပ်ပေးကြပါပြီးမှ reception မှာကောင်းကောင်းချိန်တဲ့နေရာမှာလုပ်ပေးကြပါဆိုတာ task ပြီးတော့မှပြောချင်တာဖြစ်ပါပါโอเค next ကိုသွားရအောင်ကျွန်တော်အတူတကွာချင်းမွှန်းရနေရာဖြစ်ပါတယ်လူငယ်တွေပြောရအောင်ပါနေရာအတူတကွာချင်းမွှန်းရနေရာမိတ်ဆွေတို့ကို့အိမ်မှာကိုချင်းမွှန်းလို့မရဘူးလားရတယ်ရတယ် ဒါပေမဲ့ကောင်းလားကောင်းပါတယ်ဒါပေမဲ့ပူကောင်းတာရှိတယ်မပူကောင်းလည်းအတူတကွာချီးမွမ်းခြင်း United Worship ကပူကောင်းတာဖြစ်ပါလေ United Worship အတူတကွာဝိပုကိုကိုယ်ခွက်ချင်းကိုကျွန်တော်ကြည့်အောင် next slide ဟိုမှကျွန်တော်တို့စာလံကျမ်း35ပိုင်း86ကိုကြည့်တဲ့အခါမှာယေရှုကြီးလာပါအီးတဲ့မဟာပရိတ်သတ်တို့ရဲ့အလဲမှာယုံကြည်သူများရဲ့အလဲမှာဖြစ်လေအကျွန်တော် when kan ba mi mya swar do ye lu do shi ma ba phit le ko do ko chin mwan ba mi i will worship you among the multitude of people in the assembly phaya thakin ye lu do su we ya assembly lo twe dain twe dain chin lo dhamma houn ma a thin daw so da chin lo twe ya ma phit par de da jaw mlo di အတင်းအော်မှာကျွန်တော်ဖ яáo ကိုချီးမွမ်းပါမယ်။စာလန်တစ်လေးလုံးလုံးကျွန်တော်ခေါ်တယ်နော်တစ်လေးလုံးမှတ်ရလွယ်လို့စာလန်တစ်လေးလုံးမှာပါတွေ့ပါတွေ့ရလဲငါသည်ဖြောင်းမှတ်ချစ်တော်သူတို့ဤအစီဝေး၌လည်းကောင်းပရိသတ်အလယ်၌လည်းကောင်းဖ яáo သခင်ေုံတော်ကိုချီးမွမ်းပါမည်။စာလန်၁၃၄တစ်ကနေနှစ်တန်ရှင်းရဌာနာတော်ကိုလက်ကိုချီ၍ထោရဖ яáo ကိုကောင်းချီးပေးပါမည်။အဲ့ဒါနည်းနည်းလေးမှားတယ်။တန်ရှင်းရဌာနာတော်ကိုလက်ကိုချီမှာမဟုတ်ဘူး။အင်္ဂလိပ်လိုဖတ်ပြမယ်။ Lift up your hands in the sanctuary hope you know ဒီဘုရားသခင်ရဲ့အိမ်တော်ကနေလက်ကိုမြောက်ပြီးတော့မှဘုရားရှင်ကိုအတူတကွချီးမွမ်းမှုအတွဲ့ united worship ခေါ်နေတာပဲဖြစ်ပါတယ်ဟေပြဲအခမ်းကြီးနေ့အပိုင်းငယ်စက်နှစ်မှာအသင်းတော်ကိုအကျွန်ုပ်ကြီးအကူတို့ဟာအကျွန်ုပ်ကြားပြောပါမီတဲ့ပရိတ်သတ်အလယ်မှာကိုတော့ကိုအကျွန်ုပ်ချီးမွမ်းပါမီဘိရှော့ဒိနီမာသူကတ်ထားတဲ့ဟာကျွန်တော်အရန်သဘောကြားတယ် come let us worship the lord in the beauty of his holiness come let us worship the lord ကျွန်တော်ဆာလန်စီယာကြီးအော်ဆုံးစကလုံးကပါလဲ come let us worship the lord ဖယาทခင်ကအတူတကွာချီးမွမ်းမှုအတွက်ဖြစ်ပါတယ်တဦးတယောက်တည်းချီးမွမ်းလို့မရဘူးလားချီးမွမ်းလို့ရပါတယ်ဒါမဲ့ဖယาทခင်ကညီအကိုတို့သဘောတူရဲစီလုံးစွာနဲ့အတူတကွာချီးမွမ်းတန်ကိုကြားချင်တော့ဖယาทခင်ဖြစ်ပါတယ် hallelujah hallelujah ဒါကြောင့်မလို့ဒီညမှာလာတဲ့ခါကျရင် worship လုပ်ပါ ကျွန်တော်တို့ရဲ့ပြက်တနာပါလေဒလားရေချိုးခန်းမှာကြတော့အင်မတန်မှ노ထတယ်ဖခင်ကြောင့်ရောက်လာပြီးစမင်းသားလူကိုကြည့်ပြီးတော့ကျွန်တော်ကမノထတော့ဘူးအဲ့လိုမဖြစ်ရဘူးဖခင်ကြောင့်မှလာပါဖယောက်အိုဖြစ်ပါချင်းမွမ်းပါဆလန်ဆယ်ကြည့်ပြောတယ်လို့လူအများတို့ရှိမှာဖယောက်ချင်းမွမ်းစေခြင်းကျန်းစာကိုနှမျိုးအများရမြင်စေခြင်းနံပါတ်တစ်ကတော့ဘာလဲဆိုတော့လူအများမှစုမတောင်းတဲ့ဆိုတဲ့အရာရဲ့ဘယ်သူပဲရှိရှိလူဒီအပေါင်းမှဖယောက်ချင်းမွမ်းပါဆိုတဲ့အရာခွဲခြားတတ်ဖို့အင်မတန်မှ အရေးကြီးတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဟာ United Worship ပြုလို့ရနေရာဖြစ်တဲ့အကြောင်းပြောချင်ပါတယ်။ Next slide နောက်တစ်ခုကတော့တပဲ့တော်ဖြစ်ရာနေရာဖြစ်ပါတယ်။အခုကျွန်တော်봐လုံနေရလဲတပဲ့တော်ဖြစ်ချင်းကိုတင်ပြနေတာဖြစ်ပါတယ်။တပဲ့တော်ဖြစ်ချင်းပြုလို့ရနေရာဆိုတာကနှုတ်ကပတ်တော်တုန်တင်ချင်းနေရာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်အနေနဲ့ဒေတန်တရအတင်းတော်အရေးကြီးပုံနဲ့ဒေတန်တရအတင်းတော်အကြောင်းကျွန်တော်ဝင်ငှန့်နေတာဖြစ်ပါတယ်။တပဲ့တော်ဖြစ်ချင်းကိုကျွန်တော်အနေနဲ့ တုန်တ <im> င်နေရပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီอาโกเจเจပြန့်ပြန့်အချိန်မရှိတော့တဲ့အတွက်ကျွန်တော်မဟောတော့ဘူးနောက်တစ်ခุกကိုသွားရအောင်ဝိညာဉ်စုခြေဆုအထုံးပြရာနေရာ gift and talents အထုံးပြရာနေရာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ကိုလေး drummer ဒီနေ့မှာသူကိုရိုင်း drum tinira တွေတဲ့ခါမှာကျွန်တော် pastor တယောက်နေနဲ့အရင်ဝမ်းတာတယ်ဟိုတနေ့ကကျွန်တော် hallelujah worship center ဦးစမတယောက်ဟောတော့ဗတ်တရားတော့ဟောတယ်လေဆိုတော့ 혼เน네조자고ကျွန်တော်တွေ့တယ်နာမည်ကြီးတစ်ယောက်ပဲသူ့အချိန်နဲ့သူနာမည်ကြီးခဲ့လူပဲဟာမဟုတ်ဘူးသူ့ခမယာသူ့တာဝန်ပေးထားတဲ့အရာကအသေးအမွှားဧဂျူတို့အလူငွေကောက်တို့ဒါပေမဲ့တိုက်ခါရှိရှိသူလုပ်တယ်ဘာဖြစ်လို့လဲသူ့ရဲ့ gift သူ့ရဲ့ talent ကိုဖခင်เจ้ามาတန်ရှင်းရနေရာမှာအသုံးပြုဖို့အတွက်သူအမြဲတမ်းဆက်ကတ်ထားတာဖြစ်ပါတယ်ကျွန်တော်မပြောရှင်းတယ်လဲဆိုတော့ဒီကနေ့ what do you have talent ခမယာမှာ talent ရှိလဲဒီနေရာမှာဖခင်တစ်ခင်အတွက်ဆက်ကရ ဒီန <yy> um ေရာဖြစ်ပါတယ်စိတ်ရှိသောဝိညာဉ်ကျေးဇူးရရှိတဲ့လူတွေရှိလားဒီနေရာဟာမိတ်ဆွေရဲ့စိတ်ရှိခြင်းကိုအသုံးပြုရမယ့်နေရာဖြစ်ပါတယ်ကျွန်တော်စိတ်တူတဲ့ဝိညာဉ်ကျေးဇူးရတယ်လို့ပြောတဲ့လူမှားတယ်မရှိဘူးအဲ့ဒါမျိုးအဲ့ဒါဖြတ်စိတ်ရှိခြင်းနဲ့ကျွန်တော်သွားရမယ်ကျွန်တော်ဆာနာခြင်းနဲ့သွားရမယ်ချက်ချင်းနဲ့ဒီနေရာမှာဝိညာဉ်စိတ်ချူးစုအသုံးပြုရမယ့်နေရာရှိတယ်လူငယ်တွေထဲမှာလည်းကျွန်တော်မျှော်လင့်နေဒီနေရာမှာမိမိရဲ့ talent ကိုအကောင်းဆုံးတော့အချိန်အသုံးပြုရနေရာဖြစ်ဖို့အတွက်ကျွန်တော်အနေနဲ့ ဖိတ်ခေါ်ချင်တာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ပြန်ပြန်နှောက်ဆုပ်ပါဒီကနေ့ကျွန်တော်တို့ဖះเจ้าဝင်လာတော့တချို့သောသူတွေအဲ့ဂျူလုနေတာတွေတွေ့ရတယ်ဒါဟာဆက်ကတဲ့နေရာဖြစ်ပါတယ်မိ쇠ဖះရောယုံကြည်လို့လူတွေကိုမကြည့်ပဲမိ쇠ဆက်ကရင်မိ쇠ရဲ့အတ္တတာမှာဖះရဲ့ကောင်းကြီးမင်္ဂလာရှိုံမကဘူးဖះတဲ့ခင်ဟာတင့်အပေါ်မှာဝမ်းမြောက်တယ်ဒါကြောင့်မလို့လေလူတွေမမြင်တဲ့နေရာလူတွေမြင်တဲ့နေရာ အရေးမကြီးဘူးအရေးကြီးတာမိတ်ဆွေနှလုံးသားအပြည့်နဲ့ဒီဟာကတော့ holy service အတွက်ငါလဲစက်ကကျင်းဖြစ်တယ်ဆိုတာသိထားဖို့လိုအပ်ပါတယ်။ကျွန်တော်အစ်မတန်းမှဝန်းနေတဲ့တူတာကဆန်ဒါစကူးတက်ဖို့မရှိတဲ့တူတွေလူငယ်အစီအစဉ်မှာပါဖို့မရှိတော့တူတွေကိုကျွန်တော်အယံဝန်းနေပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့အတင်းတော်ကလူငယ်တွေအတွက်နေရာရှိတယ်။ဆန်ဒါစကူးတွေအတွက်နေရာရှိတယ်။တို့ရဲ့ရှိတဲ့ talent ကိုဒီနေရာမှာအသုံးပြုထားတာဖြစ်ပါတယ်။ဘာပဲလုံးလုံး အတင်းတော်ကို focus လုပ်ပြီးတော့မှဒီကျွန်တော်ရဲ့ unique chess <laughs> ကလှုပ်ရမယ့်အရာပဲဖြစ်ပါတယ်နောက်ထပ်တစ်ခုသွားရအောင်ကျွန်တော်အဆုံးသတ်ပါမယ်အတူတကွာ suit down နေရာလူငယ်တွေပြောရအောင်ပါနေရာအတူတကွာ suit down နေရာဖြစ်ပါ United prayer နေရာဖြစ်ပါတယ်စူပေါင်းပြတော့မှ suit down တဲ့နေရာဖြစ်ပါတယ်ကျွန်တော်အတင်းတော်မှာကြိပါသူများအတင်းတော်မှာတို့အတူတကွာ suit down ကြတယ် with ပြုတ်ကြတယ်ကျွန်တော်အတင်းတော်မှာမူရှိပါတယ်အဲ့ဒါဆန်ဒစ်ကူကလေးတွေဟာ worship မှာပါဝင်မဲ့ worship ပြတခါသူဆင်းပြတော့မှာ senior school တက်ရမှာဖြစ်ပါတယ်ဒီတိုင်းမှာအသင်းတော်ရဲ့ suit down ချင်းကန်တာရှိပါတယ်အဲဒီ suit down ချင်းကန်တာမှာ music play လုပ်ပြတော့မှာကျွန်တော်တို့ suit down ကြမယ် intersection လုပ်ကြမယ်တယောက်နဲ့တယောက်ကောင်းကြည့်ပြကြမယ်ပြီးကျွန်တော်တို့ပัฒနာရစ်ဆိုပြတော့မှာအဆုံးတက်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နေနဲ့ young သူမြတ်အသင်းတော်မှာတယောက်နဲ့တယောက် suit down ပေးတာဒီအသင်းတော်တွေလို့ရှိသလားမေခွန်မရှိဘူးဆိုရင်ကျွန်တော်တို့အသင်းတော်အားနှဲပါတယ်အားနှဲပါတယ်ရစရာမရှိပါဘူး အာနေပါလေအမျိုးသမီးပဲရှိသလားလားကျွန်တော်အမျိုးသမီးရတော့အားကြီးပါတယ်လူငယ်ရောရှိသလားအတူတကွလက်ကင်တာတွေအတူတကွပခုံးဖက်တာတွေအတူတကွစူတောင်းပေးတာတွေရှိသလားကျွန်တော်တို့ရဲ့ရောက်ကြများအဖွဲ့အစည်းရောရှိသလားမရှိရင်ကျွန်တော်တို့ဟာ fellowship မမြောက်ဘူး united မမြောက်ဘူးဆိုတာပြောချင်ပါတယ်ကျွန်တော်ကျဲစားတစ်ချက်တွွားရအောင်တမန်တော်ဝတ္ထုမှာကျွန်တော်တို့ပါတွေ့ရလဲသူတို့ဆုံးမဝါဒခါကျတင်းပွဲဖြစ်ခြင်းမို့ဖဲ့ခြင်းနဲ့ပัฒနာပြုခြင်းကိုပြုကြတယ်နံပါတ်၄အချက်မှာသူတို့ပါဖြစ်လဲ ပထနာအတူတကွာဝစ်ပြုတ်ချင်းဆုတောင်းခြင်းကိုလောက်ကြရဲဆိုတာတွေ့ရတယ်ရှင်မသဲ၁၈19မှာပါပြောလဲနှဦးတုံဦးတို့ဒီတဘောတူလဲဆုတောင်းလင်သူတို့တောင်းတမျှသောဆုကို ng ပါပေးမိဖယားသခင်ယမိတ်ဆွေတယောက်ထဲတောင်းတာแทယုံကြည်သူတွေအတူတကွာစိတ်ကြီးစွာတောင်းတာကိုအများရန်မျှော်လင့်နေဆိုတာဒီကနေ့ပြောချင်ပါတယ်နောက်တစ်ခုကျွန်တော်ပါတွေ့ရလဲစတိမသဲပထမအစာဆောင်အခန်းကြီးနှိပ်အပိုင်းငယ်နှိပ်မှာ ငြိဝတ်စွာနေမိအကြောင်းနဲ့ဒါကရှင်ပေါလုကအဖိရှာအသင်းတော်ရဲ့တင်းအုပ်ပါစတာအတိချက်ချွဖြစ်တဲ့တိမိုသိယကိုမှာတဲ့အခြေအနေဖြစ်တယ်တိမိုသိမမင်းနဲ့ဘာလဲအသင်းတော်မှာအာနာပိုင်များအတွက် suit တောင်းပေးပါယုံကြည်သူများအတွက် suit တောင်းပေးပါအတူတကွ suit တောင်းခြင်းကိုအတုံးပြုပါလို့သူပြောခဲ့တာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့အတူတကွ suit မတောင်းနိုင်သေးဘူးဆိုရင်ကျွန်တော်တို့တွေဟာလိုအပ်ပါသေးတယ်ကျွန်တော်တို့ဟာလိုအပ်ပါသေးတယ် we must unite in prayer ဆိုရလေးတခုပြောချင်ပါတယ်နောက်ထပ်ကြမ်းချက်၄ကျွန်တော်အများကြီး베베ထားတယ်တမန်တော်ဝိတ္ထုပြန်တော်ရအောင်တမန်တော်ဝိတ္ထုအခန်းကြီး7စနစ်အပိုင်း19မှာပါတွေ့ရတယ်လေကျွန်တော်เปตรုဟာတောင်းတမ်းမှာနေတဲ့အစဉ်နေတဲ့အခါမှာတဲ့ဘာဖြစ်လဲယုံကြည်သူတွေဟာတဲ့ဘာလို့လဲ united in prayer အတူတကွ suit down ကြရတယ်အတူတကွ suit down ကြရတဲ့အခါမှာတဲ့ impossible မဖြစ်နိုင်တဲ့အရာဖြစ်လာပါ အဲ့လာတော့ကောင်းကင်တမန်ကဆင်းလာပြတော့မှပေသူ့ကိုဟေးလူဟေးလူနော်ဖဆန်ဖဆန်ပေသူကကြိလိုက်တယ်အိမ်မက်လို့ထင်တာခုခစ်စကားနဲ့ပြောတော့ဘေးကြီးမြ мян ထခြေခြေနေမကောင်းဟုတ်တယ်မလားဘေးကြီးမြ мян ထခြေနေမကောင်းထလာတယ်ထလာပြတော့မှမဘလုံးလေသူ့ရဲ့တန်ကြိုးတွေကိုဖြုတ်ပေးတယ်လာဟိုမှာအိမ်ငွေချထားတာနော်ဒီခစ်စကားနဲ့ပြောမှဆိုအိမ်ငွေချထားလိုက်တာတက္ကဆောက်တွေအကုန်လုံးအိမ်မေါ်ကြနေတဲ့အချိန်မှာ ပေတရုကိုယောမထောင်ကနေကဲနှုတ်ခဲ့တယ်။ပေတရုကိုတိုင်ထောင်ချခဲ့တဲ့ထောင်ကိုကျွန်တော်ယောမမှာသွားကြည့်ခဲ့တယ်။အဲ့ဒီနေရာကိုလဲကျွန်တော်ရောက်ခဲ့ပါတယ်။ယောမတွေရဲ့သဘောအရထောင်သားတစ်ယောက်လွတ်ရင်ဘာဖြစ်ရမလဲ?ဒဂဆောင်ဟာအသက်ခံရမယ်။အဲ့လိုအထိစီးစနစ်ကြတဲ့ထောင်ထဲမှာရုံကြည်သူများအတူတကွစုတောင်းတဲ့အခါမှာတေချင်းခံရမယ်ပေတရု လို့မြောက်ခဲ့ပါတယ်။ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ယုံကြည်သူများအတင်းတော်ခရောဘိရှော့ပြောနေတဲ့ vision ကြီးကျွန်တော်တို့ပြောနေတဲ့ vision ကြီးအတင်းတော်လူကြီးတွေပြောနေတဲ့ vision ကြီးနိုင်ငံအထွက်ကျွန်တော်တို့အတူတကွာဆုတောင်းလာကျွန်တော်တို့ are we united in prayer ကျွန်တော်ဆုမတောင်းနိုင်သေးဘူးဆိုရင်ကျွန်တော်တို့ဟာမပြည့်စုံသေးဘူးပြည့်စုံသောနေရာကိုကျွန်တော်တို့သွားရမှာဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကလေးကြည့်အောင်ပါ။အတူတကွာသာသနာပြူညာနေရာပဲဖြစ်ပါတယ်။ ဒီကန mm no oh ေ့ကျွန်တော်အမောင်မအလင်းကိုခေါ်ထားတာဟာအလင်းသားဖြစ်တဲ့ကျွန်တော်တို့ဟာနောက်ထပ်အမောင်သားတွေကိုပြန်ပြတော့မကယ်နှုတ်ရမှာဖြစ်ပါတယ်ကျွန်တော်ရှင်ယောဟန်အခန်းကြီး၄မှာယေရှုနဲ့ဆမာရိအမျိုးသမီးနဲ့တွေ့ခဲ့ပါတယ်ဆမာရိအမျိုးသမီးသူများရေခတ်ချိန်မှာမထွက်ရဘူးသူများမခတ်ချိန်နဲ့ချိန်မှာရှက်လို့ထွက်လာတာကိုယေရှုသွားတွေ့ခဲ့ပါတယ်ဒီကနေ့ဆမာရိအမျိုးသမီးတွေအများကြီးရှိလားမရှိဘူးလားရှိလားမရှိဘူးလား အများကြီးရှိပါတယ်မိ쇠တွေ့ဘူးလားမချူလဲမချူွေးအနာမဆမာရိအမျိုးသမီးတွေအများကြီးရှိတယ်ဆီယမီလဲဆီယမီနာမဆမာရိအမျိုးသမီးအများကြီးရှိတယ်ကျွန်တော်တို့ယောက်ျားတွေရောဆမာရိအမျိုးသမီးတွေကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာအများကြီးရှိတယ်လူငယ်ဆမာရိလူငယ်တွေအများကြီးရှိပါတယ်ဂိမ်းကိုယောက်ျားယူထားတဲ့လူညတညာလုံးမအဲ့ဘဲနဲ့ဂိမ်းကိုမှပို့ချိုက်တဲ့သူဆမာရိတွေအများကြီးရှိတယ်ဒါပေမဲ့သူတို့ကိုကျွန်တော်တို့ကခေါ်လာသလားသူတို့ကို သာသနာပြုတ်တလားသူတို့ကိုကျွန်တော်တို့ကကောတွားတွေ့တလားဆိုတာဒီကနေ့မေးရမယ်မေးခွန်းဖြစ်ပါတယ်ဒီဖရာเจ้าကျွန်တော်ဝိပုတ္တະတူအလုံးဒီကနေ့အဆုံးအနေနဲ့ကျွန်တော်မေးချင်ပါတယ်မိတ်ဆွေဘု తు ကိုနောက်ဆုံးဧဝံဂေလိဟောခဲလဲမိတ်ဆွေဘု తు ကိုဖရာเจ้าဒီညမှာရှိပါတယ်ဖရာသခင်ကိုတင့်နိုင်တဲ့နေရာဖြစ်တဲ့အတွက်ဘု తు ကိုဖရာเจ้าတပုတ်ဖိတ်ခဲဘူးတလေဟေးငါတို့ရဲ့အတင်းတော်ရှိတယ် ลาบาสุบรามาเมษွေเบญเยวโก๋นเอาซงဖိတ်ခဲတယ်အတင်းတော့ဒီမှာရှိတယ်ဝိပုကိုခွက်ရာရှိတယ်လို့ဒီညမှာนเอาซงဖိတ်ခဲတဲ့လူเบญเยว์များရှိမလဲဒါဆိုရင်ကျွန်တော်တို့ဟာသာသနာမပြုတ်ဘူးဆိုတာဒီကနေ့ပြောချင်ပါတယ်ကြိတတီးတဲ့သူတွေကလဲဟေးငါတို့တွားဝိပုရောက်အောင်တရားဟောဆရာမစိုးဘူးเนาะရုပ်ဖြောင်းယောင်းတက်တက်ပဲမဟုတ်ဘူးဝိစားစင်နာထစမှတ်ကြတယ်အဲ့လူเนี่ยဖိတ်ခိုင်းတာမဟုတ်ဘူးဟုတ်ပြီနော် လာဖယားတခင်ကိုတွားပြီတော့မှာချီးမွှဲရအောင်ဆိုပြီတော့မှာဖိတ်ကြားတဲ့လူဘယ်ຫນ້ອຍရှိတဲ့လဲအဲ့ဒီအတူတကွသာသနာပြုခြင်းကျွန်တော်ရဲ့အတင်းတော်မှာမရှိဘူးဆိုရင်ကျွန်တော်ရဲ့အတင်းတော်ဟာစတင်ပြီတော့မှာတေဆုံးမဲ့အတင်းတော်လို့ပြောခြင်းပါတယ်စတင်ပြီတော့ပြည့်စည်မဲ့အတင်းတော်လို့ပြောခြင်းပါတယ်ဒါကြောင့်မလို့ကျွန်တော်တို့အားလုံးဟာစစ်သားများသာသနာပြုများဖြစ်တယ်ဆိုတာဒီကနေ့ပြောခြင်းပါတယ်နောက်ဆုံးတစ်ခုမှာအတူတကွဒီညမှာဖတ်ကြားရအောင်ပါနောက်ဆုံးကြမ်းချက်လေးဖြစ်ပါတယ် ယုံကြည်သူများ၏အသက်တာလို့ဒီညမှာကျွန်တော်ခေါင်းစဉ်တပ်ထားပါဗါဒ်အထူးသဖြင့်ဒေတန်တရယုံကြည်သူများအတင်းတော် local church များရဲ့အသက်တာဖြစ်ပါတယ်အားလုံးအထူးတကားဖတ်ကြရအောင်ယုံကြည်သောသူအပေါင်းတို့သည်တဆုတဝေးတီနေကြသဖြင့်မိမိတို့၌ရှိသမျှကိုဆက်ဆံ၍တုံးဆောင်ကြဤမိမိတို့ဥစ္စာပစ္စည်းများကိုရောင်းပီးလင်လူများဆင်းရဲသည့်အတိုင်းအတိအီဝိန်ခခြင်းကိုပြုတ်ကြဤထိုသူတို့သည်ဘိမှန်တော်၌ နေတိုင်းအစဉ်တကြီးတငွတ်ဒီနေ၍ကိုယ်အိမ်၌မုတ်ကိုဖျက်လဲရွှေလန်းဝမ်းမြောက်သောစိတ်နဲ့အစာအာဟာရကိုတုံးဆောင်ကြဤဘုရားသခင်ကိုလည်းချီးမွမ်း၍လူအပေါင်းတို့ရှင့်မှာမျက်နှာပွင့်လင်းခြင်းအခွင့်ကိုရကြဤကေတင်ခြင်းကိုယောက်သောသူကိုလည်းနေဆင်မပြက်ဘုရားသခင်သည်တင်းဝင်စေတော်မူဤဟာလေလုယာကျွန်တော်ရဲ့အသင်းတော်ဟာကေတင်ခြင်းတင်းဝင်မြောက်မြားစွာရှင့်အသင်းတော်ဖြစ်ပါစေ 나시도두자마세며시시도두미마세어욕시다이트볕피아신강지베바세